ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ဂိဏတော်ဆင်မြဲတည်အတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်ဘုရားသခင်ရဲ့ကျေးဇူးတော်အားဖြင့်ဒီကနေ့မှလည်းကျွန်တော်တို့နာမတော်၌ကြိုတင်ချင်းချက်ထားတဲ့အတိုင်းစုယုံပြီးတော့မှဘုရားသခင်ကိုကျွန်တော်အတူတကွဝတ်ပြုကိုးကွယ်ခွင့်ရပါတယ်ဒီကနေ့မှာတော့ကျွန်တော်တို့အတူတကွကြားနာဖို့ရန်ကျွန်တော်တို့ပြင်ဆင်ထားတဲ့နှုတ်ကပတ်တော်ကတော့တရားသူကြီးမှတ်စာအခန်းကြီး9ထဲမှာပါတဲ့အကြောင်းအရာကိုကျွန်တော်ဝေငှဖို့ဖြစ်ပါမယ်ကျွန်တော်အားလုံးဖတ်ဖို့ရန်တော့ကျမ်းပိုက်တွေအများများလုံးတဲ့အတွက်ကြောင့်မဖြစ်နိုင်ပါဘူးလို့လိုအပ်တဲ့ကျမ်းပိုက်တွေကိုကျွန်တော်ဖတ်ကြားပေးချင်ပါတယ်တရားသူကြီးမှတ်စာအခန်းကြီး9အပိုင်ငယ်1ထိုနေ့၌ဒေဘောရာနှင့်အဘိနောင်ဤသားဘာရက်တို့ဆိုသောတခြင်းစကားဟုမူကားထိုနေ့၌ဒေဘောရာနှင့်အဘိနောင်ဤသားဘာရက်တို့ဆိုသောတခြင်းစကားဟုမူကားဣသရေလအမျိုး၌မင်းတို့သည်အဦးပြုသောကြောင့်၎င်းဆင်းရဲသားတို့သည်စေတနာစိတ်နှင့်မိမိကိုယ်ကိုလှူသောကြောင့်၎င်းထာဝရဘုရား၏ကျေးဇူးတော်ကိုချီးမွမ်းကြလော့။အိုရှင်မြင်းတို့ကြားကြလော့။အိုမင်းသားတို့နားထောင်ကြလော့။ငါတခြင်းဆိုမိထာဝရဘုရားအားတခြင်းဆိုမိဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရား၏ဂုဏ်ကျေးဇူးတော်ကိုချီးမွမ်းမိဆလဘရမာကျွန်တော်ဘလောက်ကိုဖတ်ချင်လဲဆိုရင်တရားသူကြီးမှတ်စာအခန်းကြီး9အပိုင်ငယ်9စေတနာစိတ်ရှိ၍ဆင်းရဲသားတို့တွင်မိမိကိုယ်ကိုလှူသောဣသရေလအမျိုးမင်းတို့အားငါစိတ်နည်းညွတ်၏ထာဝရဘုရား၏ကျေးဇူးတော်ကိုချီးမွမ်းကြလော့အပိုင်ငယ်7နိုးပါဒေဘောရနိုးပါတခြင်းဆိုပါအိုဘာရက်ထပါအဘိနောင်ဤသားတင်ဖန်းစီချုပ်ထားသောသူတို့ကိုထုတ်ပြပါအပိုင်ငယ်14အာမလက်လူတို့နေရာအနားမှနေရာကျသောသူတို့သည်အေဖရင်ခရိုင်ထဲကထွက်လာကြ၏သူတို့နောက်မှာသင်၏ဗိုလ်ခြေတို့တွင်ဗင်ဂျမိန်အမျိုးသားတို့သည်လိုက်ကြ၏မာခိရအမျိုးထဲကမင်းများဇာဗလုန်အမျိုးထဲကစီရင်တက်သောသူများတို့သည်ထွက်လာကြ၏ဣသခါမင်းတို့သည်လည်းဒေဘောရ၌ပါ၍ဣသရေလအမျိုးသည်ဣသခါအမျိုးသည်ဘာရက်၏လက်ယုံဖြစ်၏ဘာရက်နောက်မှာဂျိုက်သေးသို့ပြေးလိုက်ကြ၏ရူဘင်အမျိုးနေရာချောင်းအသွယ်သွယ်၌စိတ်နှလုံးပြတန်းခြင်းများကြ၏နောက်တစ်ဖန်သင်သည်သိုးမြည်သံကိုနားထောင်ခြင်းကတောင်ကြားမှာအဘဲကြောင့်ထိုင်နေသည်။ရူဘင်အမျိုးနေရာချောင်းအသွယ်သွယ်၌စိတ်နှလုံးတွန့်တူခြင်းများကြသည်တကားဂိလဒ်ပြည်သားတို့သည်ယော်ဒန်မြစ်တစ်ဖက်၌ငြိမ်ဝစ်စွာနေကြ၏ဒန်အမျိုးသည်သင်္ဘောဆိပ်အနားမှာအဘဲကြောင့်နေရသည်။အာရှာအမျိုးသည်လည်းပင်လယ်ကမ်းနားသင်္ဘောဆိုက်ရာဂွေတို့၌မလှုပ်ဘဲငြိမ်ဝစ်စွာနေသည်တကားဇာဗလုန်အမျိုးသည်အသက်ကိုစွန့်စားသည့်တိုင်အောင်ရဲရင်၍နတလိအမျိုးသည်မြင့်သောတောအရပ်၌ထိုနီးတူပြုကြ၏အပိုင်ငယ်24ကေနိအမျိုးဟေဘာ၏မယားယေလသည်မိန်းမတကာတို့ထက်မြတ်၍မင်္ဂလာရှိ၏တဲ၌နေသောမိန်းမတကာတို့ထက်မြတ်စွာသောမင်္ဂလာရှိ၏ဖတ်တော်တဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဘုရားရှင်ကောင်းကြီးပေးလာတဲ့သူရဲ့နှုတ်တော်တဲ့တရားစကားများဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်အသက်တာတည်သည့်ပေါ်မှာဘုရားသခင်အသက်တဖန်ပြန်လဲကောင်းကြီးပေးပါစေနှုတ်ကပတ်တော်တဲ့ကျွန်တော်ခဏဆုတောင်းအနံ့ကြပါစို့ယေရှုတော်ရှင်ဖတရပြီးတရက်တစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်သာသနာပြုလုပ်ငန်းထဲမှာသားတို့ကိုကောင်းကြီးပေးပြီးပို့ဆောင်မဆလာတဲ့အတွက်ပို့ဆောင်မဆလာတဲ့ဘုရားရှင်ရဲ့ဂုဏ်ကျေးဇူးတော်ပေါင်းကိုရှေးဥစွာချီးမွမ်းပါတယ်ဒီကနေ့မှလည်းနာမတော်၌တူတကွဆုယုံပြီးတော့မှသားတို့ဒီကိုတော့ကိုအတူတကွကိုးကွယ်လက်ရှိပါတယ်သားတို့ရဲ့ကိုးကွယ်ခြင်းအဖြစ်ဘုံနာမတတ်တာထင်ရှားစေပါဆက်လက်ပြီးတော့မှကွရှင်ဖျားနာမတော်၌ဆက်လက်ဆုယုံနေတဲ့အတ္တသီးသီးပေါ်မှာလည်းဖျားရှင်ကောင်းချီးပေးပါနှုတ်ကတော်အဖြစ်စကားပြောပါသုံးသင်မှာတိဆောက်ဆန်တဲ့ကောင်းချီးမင်္ဂလာဖြစ်စေပါလက်တော်ထဲမှာသားတို့ရဲ့ဝိပုကိုးကွယ်ခြင်းမှုရာကိုဆက်ကပ်တဲ့အခါမှာဘုရားသခင်ပြုတဲ့ကျေးဇူးကြီးမားကြောင်းဝန်ခံလက်ရှင်ယေရှုဖျား၏မြတ်သောနာမ၌ချီးမွမ်းလက်ချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရမြတ်သောဘုရားရှင်အာမင်ကျွန်တော်ဒီနေ့တရားသူကြီးမှတ်စာအခန်းကြီး9ကိုကျွန်တော်တို့အခြေပြုပြီးတော့မှ
ကျွန်တော်ဘာကောင်းစင်နဲ့ဝင်ခါဖို့ရန်ကျွန်တော်ပြင်ဆင်ထားလဲဆိုရင်ဒေဘောရာနဲ့ဘာရက်တို့ဤချီးမွမ်းခြင်းတခြင်းဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်နှုတ်ကပတ်တော်ကိုဝင်ခါဖို့ရန်ကျွန်တော်ပြင်ဆင်ထားပါတယ်နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကိုကျွန်တော်ဒုတိယအချိန်မြောက်ပြောချင်ပါတယ်ဒေဘောရာနဲ့ဘာရက်တို့ဤချီးမွမ်းခြင်းတခြင်းကျွန်တော်တရားသူကြီးမတ်စာအခန်းကြီး9အပိုက်ငယ်1ကနေ31အတွင်းကိုကျွန်တော်တို့ဒီနေ့မှာအတူတကွလေ့လာဖို့ရန်ကျွန်တော်ပြင်ဆင်ထားတာဖြစ်ပါတယ်ဆိုတော့ပြီးခဲ့တဲ့နှစ်ပတ်မှာကျွန်တော်တို့တရားသူကြီးမတ်စာအခန်းကြီး4ကိုနှစ်ပိုင်းခွဲပြီးတော့မှကျွန်တော်တို့အတူတကွလေ့လာခဲ့ပါတယ်ပထမအပိုင်းမှာတော့ Prophet မဒေဘောရာအကြောင်းကိုကျွန်တော်တို့ဆွေးနွေးခဲ့တယ်ဒုတိယအပိုင်းမှာတော့ယေလအကြောင်းကိုကျွန်တော်တို့လေ့လာခဲ့တာဖြစ်ပါတယ်ဆိုတော့တရားသူကြီးမတ်စာအခန်းကြီး4မှာဣသေလလူမျိုးကဘာဖြစ်လဲဆိုရင်ဘုရားသခင်ရဲ့မဆာမှုနဲ့သူတို့ကိုနှစ်ပေါင်း20လောက်ဟာလာကျွန်ပြုတ်ထားတဲ့ခါနန်ရှင်မင်ရာဘင်ရဲ့လက်အောက်ကနေသူတို့အောင်မြင်စွာရုံထွက်နိုင်ခဲ့ပြီဖြစ်ပါတယ်အဲကြောင့်ဒီအောင်ပွဲပေါ်မှာဘုရားကိုကျေးဇူးတင်လွန်းတဲ့အတွက်ကြောင့်ဒီအောင်ပွဲပေါ်မှာဟာလာဘုရားသခင်ရဲ့ကောင်းမြတ်ခြင်းကိုခံစားရလွန်အားကြီးတဲ့အတွက်ကြောင့်ဣသေလလူမျိုးတွေကအခုကျွန်တော်တို့ဒီဆွေးနွေးနေတဲ့လိလာမဲ့တရားသူကြီးမတ်စာအခန်းကြီး9မှာပါတဲ့ချီးမွမ်းခြင်းတခြင်းကို Prophet မဒေဘောရာတို့ကဘာလုပ်လဲဆိုရင်ဆက်ဆိုတာဖြစ်ပါတယ်ဆိုတော့တကယ်ကြည့်မယ်ဆိုရင်တော့တရားသူကြီးမတ်စာအခန်းကြီး9က9မှာပါတဲ့တခြင်းက Prophet မဒေဘောရာဆက်ဆိုတဲ့တခြင်းလို့ပြောရင်လည်းမမားပါဘူးဒါပေမဲ့ Prophet မဒေဘောရာကဒီအောင်မြင်မှုဟာသူ့တယောက်တည်းကြောင့်ရလာတဲ့အရာမဟုတ်ဘဲနဲ့နော်ဘုရားသခင်ကောင်းချီးပေးရွေးချယ်ခဲ့တဲ့ချီးမြှောက်ခဲ့တဲ့အသုံးပြုခဲ့တဲ့သူတို့ခေတ်ကာလအခါသူနဲ့တွဲဘက်ပြီးအစီခံနေတဲ့စည်ရေးကောင်းဆောင်တယောက်ဖြစ်တဲ့နော်ဘာရက်ရဲ့လှုပ်ဆောင်ချက်လဲပါတဲ့အတွက်ကြောင့်သူကဘာလုပ်လဲဆိုရင်ဘာရက်ရဲ့အမီနာမကိုလည်းသူ့ရဲ့အမီနာမနဲ့တွဲဖက်ပြီးတော့မှတရားသူကြီးမတ်စာခန်းကြီး9ပိုက်ငယ်1မှာဒေဘောရာနဲ့အဘိနောင်ဤသားဘာရက်တို့ဆိုသောတခြင်းစကားဟူမူကားဆိုပြီးတော့မှသူထည့်သွင်းဖော်ပြထားတာဖြစ်ပါတယ်။ဘာနဲ့လားသဏ္ဍာန်တူလဲဆိုရင်ကျွန်တော်တို့ဒီဓမ္မသစ်ကျမ်းမှာဆိုရင်တမန်တော်ရှင်ပေါလုကဩဝါဒစာတွေရေးတဲ့အခါမှာတကယ်တော့ဩဝါဒစာကိုရေးတာကတမန်တော်ရှင်ပေါလုပဲရေးတာ။ဒါပေမဲ့တမန်တော်ရှင်ပေါလုကသူ့ရဲ့လုပ်ဖော်ဆောင်ဖက်တွေရဲ့နာမည်ကိုပါသူကဘာလို့ဆိုရင်ထည့်သွင်းရေးသားတယ်။ဘာကြောင့်လဲဆိုရင်မှန်ပါတယ်ဩဝါဒစာတွေအားလုံးကဘုရားသခင်ကတမန်တော်ရှင်ပေါလုကနေတဆင့်ဗျာဒိတ်ပေးပြီးရေးသားစီတာဖြစ်ပေမဲ့တမန်တော်ရှင်ပေါလုကိုသူ့ရဲ့ဘယ်လိုခေါ်မလဲအမြင်အာရုံနဲ့ပတ်သက်တဲ့ပြဿနာကြောင့်သူ့ရဲ့တပည့်တွေဖြစ်တဲ့ဒီပေါလုတို့ဟာလာတိလွာနူးတို့တိမောသေတို့ဆိုတဲ့ပုံကိုယ်တွေကလည်းဘာလို့ဆိုရင်ကုညီမဆပြီးတော့မှရေးသားပေးတဲ့အတွက်ကြောင့်တက်တော်လနဲ့ဩဝါဒစာကိုရေးသားတဲ့အခါမှာသူဘယ်လိုသုံးထားလဲနော်တက်တော်လနဲ့ဩဝါဒစာပရမဆောင်အခန်းကြီး1ပိုက်ငယ်1မှာပေါလုတိလွာနုတိမောသေတို့သည်ခမဲတော်ဖျားနှင့်သခင်ယေရှုခရစ်၌တည်ရှိသောတက်တော်လနဲ့မြို့သားအသင်းတော်ကိုကြားလိုက်ပါ၏လို့တမန်ကျမ်းစာမှာဖော်ပြထားတာဖြစ်ပါတယ်ဆိုလိုချင်တာကဒီသဘောတရားပဲဓမ္မဟောင်းမှာတော့ဒေဘောရသည်သူရေးတဲ့တခြင်းဖြစ်တော်ညာလဲဒီတခြင်းဖြစ်ပေါ်လာဖို့ရန်အတွက်ဣသရေလလူမျိုး၌အောင်ပွဲကိုဟာလာသူတို့ဘုရားသခင်ရဲ့မဆာမှုနဲ့ရယူတဲ့အခါမှာလက်တွဲပေါ်လက်တွဲဖက်တနည်းအားဖြင့်လုပ်ပေါ်ဆောင်ပဲဖြစ်တဲ့ဘာရက်နာမည်ကိုဖော်ပြသလိုဓမ္မသစ်မှာလည်းတမန်တော်ရှင်ပေါလုကသူနဲ့အတူတူတွဲပြီးအစီခံတဲ့သူရဲ့လုပ်ပေါ်ဆောင်ပဲရောင်းရင်းညီအကိုတွေရဲ့အမိနာမကိုတတ်တော်လည်းဩဝါဒစာမှာပဲဖြစ်ဖြစ်တခြားသောဩဝါဒစာတွေမှာဖြစ်ဖြစ်ထက်သွင်းဖော်ပြတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီနေ့တရားသူကြီးမတ်စာကိုကျွန်တော်၄ပိုင်းခွဲပြီးတော့မှကျွန်တော်ဖော်ပြပေးခြင်းပါတယ်တကယ်တော့တရားသူကြီးမတ်စာအခန်းကြီး9ထဲမှာပါတဲ့တခြင်းဟာကျွန်တော်နားလည်မှုပေါ့ကျွန်တော်ဘယ်လိုနားလည်လဲဆိုရင်မှန်ပါတယ်ဒီတခြင်းကိုတရားဝင်ရေးသားတည်ဆိုတာကတော့စစ်ပွဲနိုင်ပြီးမှဒါပေမဲ့ကျွန်တော်ယုံကြည်တာကတော့ဒီစစ်ပွဲကိုမနိုင်ခင်ကတည်းက Prophet မဒေဘောရရဲ့နှလုံးသားထဲမှာဒီတခြင်းရဲ့တန်စင်တွေစာသားတွေကယုံကြည်ခြင်းအဖြစ်သူမရဲ့နှလုံးသားထဲမှာနေရာယူပြီးသား
သူမနှလုံးသားထဲမှာတီဆိုပြီးသားတခြင်းတွေလို့ကျွန်တော်ယုံကြည်ပါတယ်နော်အဲ့တခြင်းတွေကိုယုံကြည်ခြင်းနဲ့သူတီဆိုခဲ့ရင်းနဲ့အောင်ပွဲရတဲ့အခါမှာဒီအရာတွေကိုစာသားအဖြစ်တော်၎င်းနောက်ပြီးတော့မှအတန်ထွက်ပြီးတော့မှဣသေလလူမျိုးပရိသတ်နဲ့အတူတကွချီးမွမ်းခြင်းအဖြစ်တော်၎င်းသူရေးသားခဲ့တာဖြစ်တယ်လို့ကျွန်တော်မျှော်လင့်ပါတယ်ဆိုတော့ဒီအပိုင်း၄ပိုင်းမှာပထမပိုင်းမှာတော့ကျွန်တော်ဘာအကြောင်းပြောချင်လဲဆိုရင်အပိုင်းငယ်1ကနေ7တရားသူကြီးမှတ်စာခန်းကြီး9မှာလူမျိုးတော်အားဘုရားသခင်ကိုချီးမွမ်းစေခြင်းဆိုပြီးတော့မှကျွန်တော်ဖော်ပြပေးချင်ပါတယ်ဒုတိယပိုင်းမှာတော့တရားသူကြီးမှတ်စာခန်းကြီး9အပိုင်းငယ်73ကနေ78မှာတော့ကိုဂျိုးစွန့်သူများအတွက်ဘုရားသခင်အားချီးမွမ်းခြင်းဆိုပြီးတော့မှကျွန်တော်ဖော်ပြပေးချင်ပါတယ်ပြီးရင်ခေါင်းစဉ်နံပါတ်3အနေနဲ့အောင်မြင်စေတော်မူခြင်းအတွက်ဘုရားသခင်အားချီးမွမ်းခြင်းဆိုပြီးတော့မှတရားသူကြီးမှတ်စာခန်းကြီး9အပိုင်းငယ်19ကနေ23ကိုကျွန်တော်ဆွေးနွေးဖော်ပြပေးချင်ပါတယ်နံပါတ်4နဲ့နောက်ဆုံးခေါင်းစဉ်ကတော့ကျွန်တော်ဘယ်လိုဖော်ပြပေးချင်လဲဆိုရင်အပိုင်ငယ်ခေါင်းစဉ်နံပါတ်4ပေါ့ရဲရင်သောအမျိုးသမီးအတွက်ဘုရားသခင်အားချီးမွမ်းခြင်းဆိုပြီးတော့မှတရားသူကြီးမှတ်စာခန်းကြီး9အပိုင်ငယ်24ကနေ31ဆိုပြီးတော့မှကျွန်တော်ဒီနေ့မှာတရားသူကြီးမှတ်စာခန်းကြီး9အပိုင်ငယ်1ကနေ31ကိုအပိုင်း4ပိုင်းခွဲပြီးတော့မှကျွန်တော်ဝေငှဖို့ရန်ကျွန်တော်ပြင်ဆင်ထားတာဖြစ်ပါတယ်ဆိုတော့ဆော့ဆော့နေ့တိုင်းပိုင်းပြောတဲ့အရာတွေအားလုံးကျွန်တော်နှိကုံချုပ်မယ်ဆိုရင်တရားသူကြီးမှတ်စာခန်းကြီး4မှာသူတို့ခံစားခဲ့ရတဲ့အောင်မြင်မှုတွေအတွက်ဘုရားသခင်သူတို့ပေါ်မှာပြုတဲ့အမှုတွေအတွက်တရားသူကြီးမှတ်စာခန်းကြီး9မှာဘုရားသခင်ကိုသူတို့ပြန်လဲပြီးတော့မှကျေးဇူးတော်ချီးမွမ်းခြင်းရစ်တင်လူပူဇော်တဲ့အနေနဲ့ဒီသချင်းကိုသူတို့ဆက်ဆိုတနည်းအားဖြင့်တီဆိုခဲ့တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ဒါဆိုခေါင်းစဉ်နံပါတ်1ကိုကျွန်တော်ဖော်ပြပေးခြင်းပါတယ်ခေါင်းစဉ်နံပါတ်1ကတော့လူမျိုးတော်အားဘုရားသခင်ကိုချီးမွမ်းစေခြင်းကျွန်တော်တရားသူကြီးမှတ်စာအခန်းကြီး4ကိုဖတ်တဲ့အခါမှာ narrative လို့ခေါ်တဲ့ဇတ်လံပုံစံတင်ပြထားတာကိုမိတ်ဆွေတွေ့ရမှာဖြစ်ပါတယ်နော်ဣသရေလလူမျိုးတွေကခါနန်ရှင်ဘင်ရာဘင်ရဲ့လက်အောက်မှာကျွန်ခံရတယ်အဲ့ဒါကိုဖော်ပြတယ်ဘုရားအော်ဟစ်တဲ့ခါမှာဘုရားသခင်ကတရားသူကြီးမှဒေဘောရကိုပေါ်ထွက်စေတယ်ဒေဘောရကနေတဆင့်ဟလာဘာရက်ကိုဘုရားသခင်ကစေစော်တယ်နော်ဘာရက်ကိုစေစော်တယ်နောက်ပြီးမှဘာရက်ဥဆောင်တဲ့ဣသေလလူမျိုး1000ဟာတာဘော်တောင်ကိုတက်ပြီးတော့မှဟလာသူတို့ဟလာခါနန်ရှင်မေရာဘင်ရဲ့စစ်တီတွေနဲ့သူတို့ရင်ဆိုင်တဲ့အခါမှာဘာဖြစ်လာလဲဆိုရင်သူတို့အောင်မြင်မှုခံစားရတယ်အဲ့ဒီစစ်ပွဲကနေကိုလွတ်ယုံပြီးထွက်ပြေးသွားတဲ့တိတရကိုကေနိအမျိုးဟေဘာရဲ့ဇနီးသည်ဖြစ်တဲ့ယေလကလက်ရိုက်နဲ့တဲတန်တင်ကိုအသုံးပြုပြီးတော့မှအနိုင်ယူခဲ့တဲ့အကြောင်းတုတ်တင်ခဲ့တဲ့အကြောင်းဒီအကြောင်းအရာတွေကိုဇလန်ဆန်ဆန်တရားသူကြီးမှတ်စာခန်းကြီး4မှာဖော်ပြမှတ်တမ်းတင်ထားတာဖြစ်ပါတယ်ဒါကြောင့်တရားသူကြီးမှတ်စာခန်းကြီး4ကဇလန်ပုံစံဖြစ်တယ်တရားသူကြီးမှတ်စာခန်းကြီး4မှာဇလန်ပုံစံဖော်ပြထားရင်းနဲ့ကနေတဆင့်တရားသူကြီးမှတ်စာခန်းကြီး9ရောက်လာတဲ့အခါမှာအောင်မြင်မှုကိုစတ်ဆိုထားတဲ့ကြပြာအောင်မြင်မှုကိုစတ်ဆိုထားတဲ့သချင်းအောင်မြင်မှုကိုစတ်ဆိုထားတဲ့အလင်္ကာပုံစံမျိုးနဲ့အသွင်ပြောင်းသွားတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီဝါရန် WYSB ကတော့သူ့စာအုပ်ထဲမှာသူဗာရေးထားလဲဆိုရင်တမိုင်းစာအုပ်တအုပ်ထဲမှာပါတဲ့အကြောင်းအရာကိုတဲ့လူတွေကအချိန်ကာလကြာလာရင်မေ့ရင်မေ့သွားနိုင်တယ်တဲ့ကျွန်တော်ပြန်ပြောမယ်နော်တမိုင်းစာအုပ်တအုပ်ထဲမှာပါတဲ့အကြောင်းအရာတွေကိုဖတ်ပြီးတော့ညာလဲအချိန်ကာလကြာလာတဲ့အခါမှာလူတွေကမေ့မေ့ပျောက်ပျောက်ဖြစ်သွားတယ်ဒါပေမဲ့တဲ့ပျော်ရွှင်မြူးတူသောသချင်းတစ်ပုဒ်ကိုတော့လူတွေကတစ်ကြိမ်တီးဆိုပြီးပြီဆိုရင်တော့သူတို့နှလုံးသားထဲမှာဘယ်တော့မှမမေ့နိုင်ဘူးကျွန်တော်တို့ပဲကြည့်လေကျွန်တော်တို့ပဲကြည့်တရားဟောချက်တစ်ပုဒ်ကိုကျွန်တော်တို့မှတ်မိနိုင်တဲ့ဘာခေါ်မလဲပမာဏနဲ့တချင်းတစ်ပုဒ်ကိုမှတ်မိနိုင်တဲ့ပမာဏအရန်ကိုကွာပါတယ်တချင်းကတန်ဆင်ပါတယ်စာသားပါတယ်ဆိုတော့လူတွေကမှတ်ထားလို့လွယ်တယ်ဗျဒါကြောင့်ကျွန်တော်ဆိုလိုချင်တာကတရားသူကြီးမှတ်စာခန်းကြီး4မှာဘုရားသခင်ပြုခဲ့တဲ့အမှုတွေကိုဣသေလလူမျိုးတွေရဲ့နှလုံးသားထဲမှာတရားသူကြီးမှတ်စာအခန်းကြီး9မှာပါတဲ့တချင်းကိုတီးဆိုခြင်းအဖြစ်ဘုရားရဲ့ကောင်းမြတ်ခြင်းဘုရားရဲ့တက်ဆွမ်းနိုင်ခြင်း
ဖယားသခင်ရဲ့မဆာချင်းဖယားသခင်ရဲ့လှုပ်ဆောင်ခြင်းတွေကိုအမြဲတမ်းနှလုံးသားထဲမှာပူပူနွေးနွေးနဲ့ဟာလားနိုင်ယာပေးဖို့နိုင်ယာယူစီဖို့ရတဲ့ဖယားသခင်ကတရားသူကြီးမဆာခန်းကြီး9မှာပါတဲ့တခြင်းတီဆိုချီးမွမ်းခြင်းအမှုရာကိုရေးသားစီခဲ့တာဖြစ်ပါတယ်ဆိုတော့ကျွန်တော်အလားတူပဲကျမ်းစာထဲမှာကျွန်တော်ကြည့်တဲ့အခါမှာထွတ်မြောက်ကျမ်းခန်းကြီး15နော်ဣသေလလူမျိုးတွေအေဒုံပင်လယ်ကိုကူးပြီးတဲ့နောက်ပိုင်းမှာမိရိယံဥဆောင်ပြီးတော့မှဣသေလအမျိုးသမီးတွေဘာလုပ်လဲတီဆိုချီးမွမ်းတယ်နော်တရားသူထွတ်မြောက်ကျမ်းခန်းကြီး15ဆိုတာတကယ်တော့တခြင်းတစ်ပုဒ်နောက်တရားဟောကျမ်းခန်းကြီး32မှာလဲဘာတွေ့ရလဲဣသေလလူမျိုးတွေရဲ့ဘုရားသခင်ကိုချီးမွမ်းတဲ့အမှုရာတွေ့ရတယ်ဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး1အပိုင်ငယ်16ကနေ29မှာလဲဒါဝိဒ်ဆက်ဆူထားတဲ့တခြင်းအမှကျွန်တော်တွေ့ရမယ်နောက်စာလံ18မှာဒါဝိဒ်ဆက်ဆူထားတဲ့တခြင်းကျွန်တော်တွေ့ရမယ်ဆိုတော့ကျွန်တော်ပြောချင်တာကဒီတခြင်းတွေကဘာအတွက်ဆက်ဆူလဲဆိုရင်ဖခင်ရဲ့ကောင်းမြတ်ခြင်းတက်ဆွမ်းနိုင်ခြင်းတွေကိုအသက်တာထဲမှာတီဆိုတိုင်းမှာအသက်တာထဲမှာပြန်လည်ပြီးတော့မှလက်လက်ဆက်ဆက်ပူပူနွေးနွေးအဖြစ်ခံစားပြီးတော့မှအနာဂတ်ကာလမှာရင်ဆိုင်တွေ့ကြုံရမယ့်ဘဝတိုက်ပွဲတွေကိုယုံကြည်ခြင်းအပြည့်နဲ့ဖခင်သခင်၌မှီဝဲစိတ်ကပ်ပြီးရင်ဆိုင်အံ့သောငါဖခင်သခင်ကဆက်ဆူစေတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါပဲဒါဆိုကျွန်တော်ကြည့်အောင်တရားသူကြီးမှတ်စာကျွန်တော်တို့အခန်းကြီး9ထဲကိုကျွန်တော်ပြန်သွားရအောင်နော်တရားသူကြီးမှတ်စာအခန်းကြီး9ထဲကိုကျွန်တော်ပြန်သွားရအောင်ဒီချီးမွမ်းခြင်းတခြင်းမှာကျွန်တော်လေ့လာထားသလောက်ပေါ့တခြင်းဆိုတဲ့စာသားက4ကြိမ်တွေ့ရတယ်နော်အပိုက်ငယ်1မှာ1ကြိမ်အပိုက်ငယ်3မှာ2ကြိမ်ပြီးရင်အပိုက်ငယ်17မှာ1ကြိမ်တခြင်းဆိုတဲ့ဟာပေါ့နော်တခြင်းစကားဟူမူကားတခြင်းဆိုမီတခြင်းဆိုကြလော့ဆိုပြီးတော့မှတခြင်းကိုယဉ်ညွန်းတဲ့စကားရက်ကိုကျွန်တော်တို့ဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်တို့4ချိန်4ခါတိုင်တွေ့ရမှာဖြစ်ပါတယ်။နောက်ချီးမွမ်းဆိုတဲ့စကားကိုကြတော့အပိုက်ငယ်2မှာ1ကြိမ်အပိုက်ငယ်3မှာ1ကြိမ်အပိုက်ငယ်9မှာ1ကြိမ်အပိုက်ငယ်17မှာ1ကြိမ်ချီးမွမ်းကြလော့ချီးမွမ်းမီချီးမွမ်းကြလော့ချီးမွမ်းကြလိမ့်မည်ဆိုပြီးတော့မှကျွန်တော်ဖော်ပြထားတာ4ချိန်4ခါတိုင်ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ဆိုတော့တရားသူကြီးမဆာခန်းကြီး9အပိုက်ငယ်1ကနေ7အတွင်းမှာ Prophet မဒေဘောရဖခင်သခင်ကိုချီးမွမ်းတဲ့အရာ3ခုကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ပထမတစ်ခုကတော့ကျွန်တော်ဘယ်လိုခေါင်းစဉ်ပေးထားလဲဆိုရင်နံပါတ်1ရဲ့ဘေးခေါင်းစဉ်လေးပေါ့။ခေါင်းဆောင်များကိုစီးလုံးညီညွတ်စေသောကြောင့်ချီးမွမ်းခြင်းဆိုပြီးကျွန်တော်ခေါင်းစဉ်ပေးထားပါတယ်။ကျွန်တော်ပြန်ပြောမယ်။ခေါင်းစဉ်နံပါတ်1ရဲ့အောက်မှာရှိတဲ့နံပါတ်ကကြီးလေးပေါ့။အဲ့ဒါပါဆိုရင်ခေါင်းဆောင်များကိုစီးယုံညီညွတ်စေတဲ့အတွက်ကြောင့်ဘုရားသခင်ကိုချီးမွမ်းခြင်းသူကဣသေလလူမျိုးပရိသတ်ကိုဘုရားသခင်ကိုချီးမွမ်းပါလို့ Prophet မဒေဘောရနဲ့ဘာရက်ကနိုးစော်တဲ့အခါမှာသူတို့နိုးစော်ရတဲ့အမှုရာထဲမှာအကြောင်းတရားရှိတယ်ပထမအကြောင်းတရားကဘာလဲဣသေလလူမျိုးကိုဦးဆောင်တဲ့ဣသေလမင်းလို့ခေါ်တဲ့မျိုးနွယ်စုခေါင်းဆောင်တွေပေါ့နော်ဒီခေတ်နဲ့ဆိုပြောမယ်ဆိုရင်တော့သူတို့ခေတ်နဲ့ဆိုရင်တော့မင်းဆိုတာဘယ်လိုခေါ်ဣသခါမှာလည်းဣသခါမင်းရှိတယ်ဘာဗလုန်မှာဇာဗလုန်မှာလည်းဇာဗလုန်မင်းရှိတယ်သူတို့ရဲ့ခေါင်းဆောင်တွေပေါ့ဒီခေါင်းဆောင်တွေကဒီခါနန်ရှင်မင်းရာဘိန်ကိုတိုက်မဲ့စစ်ပွဲမှာ Prophet မဒေဘောရရဲ့ဥဆောင်မှုနောက်မှာသူတို့ဘာဖြစ်လဲဆိုရင်ညီညွတ်တာဖြစ်ပါတယ် Prophet မဒေဘောရဘလောက်ပဲအရှိကနေဥဆောင်သူတို့ငယ်သားတွေကဘလောက်ပဲလိုက်ချင်မျိုးနွယ်စုခေါင်းဆောင်တွေက no ဆိုလို့ရှိရင်ကျွန်တော်မြင်ပါတယ်စစ်သားတစ်ယောက်မှဒီစစ်ပွဲထဲမှာ Prophet မဒေဘောရနဲ့ဘာရက်နောက်မှာလိုက်ပါလာစရာအကြောင်းမရှိဘူးเนาะဒါပေမဲ့ခေါင်းဆောင်တွေကကျမ်းစာဘယ်လိုပြောလဲဣသရေလမင်းတို့သည်အဦးပြုသောကြောင့်တဲ့ကျွန်တော်မြင်ပါတယ် Prophet မဒေဘောရရဲ့ဟလာဆင့်ဆိုတဲ့အတန်ကိုကြားတဲ့အခါမှာဣသရေလမင်းတွေကအရင်ဆုံးတိုက်ပွဲထဲမှာမိမိတို့ကိုမိမိတို့ပေးလှူပြီးတော့မှသူတို့ပါဝင်လာတာဖြစ်ပါတယ်ဘုရားရှင်နာမသားရေးပုံကြည်ပါစေခေါင်းဆောင်တွေကိုယ်တိုင်ကပုံသက်တည်ပြပြီးဒီခါနန်ရှင်မရာဘိန်ကိုတော်လန်မဲ့စစ်ပွဲထဲမှာအရှိဆုံးကထွက်လာတဲ့အတွက်ကြောင့်အနောက်ကငယ်သားတွေကလည်းသူတို့ရဲ့ခေါင်းဆောင်မှုကိုဝန်ခံပြီးတော့မှသူတို့ရဲ့ခေါင်းဆောင်မှုနောက်မှာယုံကြည်နဲ့လိုက်ပါလာတာပဲဖြစ်ပါတယ်
အကယ်၍များနော်မြို့နယ်စုခေါင်းဆောင်တွေကအကွဲကွဲအပြားပြားနဲ့သူတလူငါတမင်းဖြစ်နေခဲ့မယ်ဆိုရင်ကျွန်တော်မြင်ပါတယ်ဒီစစ်ပွဲကြီးကသူတို့အောင်မြင်မှာမဟုတ်ဘူးဒါကြောင့်ကျွန်တော်ပြောမယ်အသင်းတော်မှာပဲဖြစ်ဖြစ်လူမှုအတိုင်းဝိုင်းမှာပဲဖြစ်ဖြစ်နိုင်ငံတနိုင်ငံမှာပဲဖြစ်ဖြစ်နော်အောင်မြင်ခြင်းကိုအဆုံးဖြတ်ပေးတဲ့နေရာမှာခေါင်းဆောင်မှုအခန်းကဏ္ဍရဲ့နေရာယူထားမှုဟာကြီးမားကျယ်ပြန့်နေဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဘလောက်ပဲစိတ်အားထက်သန်ဘလောက်ပဲလူစုရှိခေါင်းဆောင်မှုမကောင်းရင်တော့အဲ့ဒီလူစုဟာဘလောက်မှရေရှည်ရပ်တည်လို့မရဘူးဗျနော်နောက်ဆုံးကွယ်ပြောက်သွားမှာကျမ်းစာထဲမှာကျွန်တော်တွေ့ရတယ်လေတမန်တော်ဝတ္ထုမှာဆိုရင်လည်းယူဒဥဆောင်ပြီးလူတွေထွက်လာတယ်သုဒဥဆောင်ပြီးလူတွေထွက်လာတယ်ဒါပေမဲ့အဲ့ယူဒတို့သုဒတို့လည်းတိုက်ပွဲထဲမှာကွယ်လွန်နှိမ့်ဆက်ရောက်သွားအောင်သူတို့ငယ်သားတွေကကြက်ပြောက်ငက်ပြောက်ပျောက်သွားတယ်ဆိုပြီးတော့မှတမန်တော်ဝတ္ထုထဲမှာမှတ်တမ်းတင်ထားတာအောင်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကခေါင်းဆောင်တွေစီးလုံးညီညွတ်တဲ့အတွက်ခေါင်းဆောင်တွေကိုဘုရားသခင်ကစီးလုံးညီညွတ်စေတဲ့အတွက်ဒေဘောရနဲ့ဘာရက်ကဘုရားသခင်ကိုတခြင်းဆိုတယ်ခေါင်းဆောင်ဆိုတာတနည်းအားဖြင့်ပြောမယ်ဆိုရင်အဦးပြုသူဖြစ်တယ်နောက်ခေါင်းဆောင်ဆိုတာဒီမှာဗာတွေ့ရလဲဆိုရင်စေတနာစိတ်နဲ့မိမိကိုယ်ကိုလှူသောကြောင့်ခေါင်းဆောင်ဆိုတာပေးဆက်တဲ့သူဖြစ်တယ်ရယူတဲ့သူမဟုတ်ဘူးเนาะကျွန်တော်ပြန်ပြောမယ်ခေါင်းဆောင်ဆိုတာအဖွဲ့အစည်းကိုလူမှုအတိုင်းဝိုင်းကိုရှေ့ထွက်ပြီးဥဆောင်တဲ့သူဖြစ်တယ်ခေါင်းဆောင်ဆိုတာစေတနာစိတ်နဲ့မိမိကိုယ်ကိုလှူတယ်ဆိုတာကပေးဆက်တာ give သူများထက်အချိန်ပိုပေးတယ်သူများထက်ဘန္တာပိုပေးတယ်သူများထက်စွမ်းအားပိုပေးတယ်သူများထက်ဆိုင်ရင်လုပ်ငန်းတစ်ခုခုကိုသူကစိတ်နစ်ပြီးတော့အချိန်ဘန္တာစွမ်းအားနဲ့အားလုံးနစ်မြုပ်ပြီးတော့လှုပ်ဆောင်တဲ့လူမျိုးကိုဆိုလိုတာဖြစ်တယ်ဒါကြောင့်ဣသေလပိဋကအတိုင်းဝိုင်းမှာဥဆောင်မှုကောင်းကောင်းပေးနိုင်တဲ့ခေါင်းဆောင်တွေပေးဆက်မှုကြီးကြီးနဲ့လက်ကျဲကျဲဖွင့်ပြီးမိမိကိုယ်ကိုမိမိဘုရားသခင်နိုင်ငံတော်ထဲမှာပေးလူပြီးပါဝင်မဲ့ခေါင်းဆောင်တွေရှိနေတဲ့အတွက်ကြောင့် Prophet မတ်ဒေဘောရကဘုရားသခင်ရဲ့ကျေးဇူးတော်ကိုသူကဘာလုပ်လဲဆိုရင်သူချီးမွမ်းတာဖြစ်ပါတယ်နောက်နံပါတ်1ရဲ့ခခွေးမှာဘာအတွက်ချီးမွမ်းလဲဆိုရင်အတိတ်ကာလ၌ဘုရားသခင်ပြုခဲ့ပေးသောအမှုများအတွက်ခေါင်းဆောင်များစီလုံးညီညွတ်တဲ့အတွက်ကြောင့်ချီးမွမ်းတာကတော့အပိုက်ငယ်2နဲ့အပိုက်ငယ်9မှာကျွန်တော်တွေ့ခဲ့ရတယ်နော်အတိတ်ကာလဘုရားသခင်ပြုခဲ့ပေးသောအမှုတွေအတွက်ကတော့အပိုက်ငယ်3ကနေ9အတွင်းမှာကျွန်တော်တွေ့ရမှာဖြစ်ပါတယ်ကျွန်တော်အဲ့လိုဖတ်ပြခြင်းနဲ့အထူးသဖြင့်တော့အပိုက်ငယ်4 5မှာအိုထာဝရဘုရားကိုတော်သည်ဇိရတောင်ရိုးပေါ်မှကြွ၍အေဒုံတော်မှစစ်ချီတော်မူသောအခါမြေကြီးလှုပ်၍မိုးရွာသဖြင့်မိုးတိမ်တို့မှမိုးရေသည်စီးပါ၏တောင်ရိုးတို့သည်ထာဝရဘုရားရှေ့တော်၌၎င်းတိနာတောင်သည်လည်းဣသေလအမျိုး၏ဘုရားသခင်ထာဝရဘုရားရှေ့တော်၌၎င်းတုန်လှုပ်ပါ၏ဒါတွေကအတိတ်ကာလမှာပြီးမြောက်ပြီးသားအရာတွေဖြစ်ပါတယ်နော်ကျွန်တော်မြင်တာတော့အေဂုရုတိုင်းပြည်ကနေထွက်ပြီးတော့မှခါနန်ပြည်ကိုခြိတက်လာတဲ့ခီးစဉ်တစ်လျှောက်မှာဖြစ်ပျက်ခဲ့တဲ့အရာတွေကိုဒီကျမ်းပိုက်ငယ်2ပိုက်နဲ့ Prophet မဒေဘောရနဲ့ဘာရက်ကအနှစ်ချုပ်ပြီးတော့မှအတိတ်ကာလဘုရားသခင်သူတို့အသက်တာပေါ်မှာပြုခဲ့တဲ့အောင်ပွဲတွေကိုပြန်လဲဖော်ပြရင်းနဲ့လောလောဆယ်မှာတိတရနဲ့ရင်ဆိုင်ရမယ့်တိုက်ပွဲပေါ်မှာဘုရားသခင်ပြုအောင်မဲ့အောင်မြင်မှုတွေကိုကြိုတင်ချီးမွမ်းခြင်းနဲ့သူတို့စိတ်ချတဲ့အနေနဲ့သူတို့ဖော်ပြနေတာဖြစ်ပါတယ်။ဘာနဲ့အလားတရန်တူလဲဆိုရင်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး7မှာဂေါလိယနဲ့မတိုက်ခင်မှာဒါဝိဒ်ကရှင်သစ်နဲ့ဝင်ပေါ်မှာအနိုင်ရခဲ့တဲ့အရာတွေကိုပြန်လဲပြောကြားပြီးတော့ဂေါလိယကိုရင်ဆိုင်တဲ့ပုံစံမျိုးနဲ့အတူတူပဲဖြစ်ပါတယ်။အတူတူပဲဖြစ်တယ်။ရှင်သစ်လက်ဝင်လက်မှကျွန်ုပ်ကိုကယ်တင်တဲ့ဖခင်ဟာထိုဖိလိတိလူလက်ကကယ်တင်တော်မူလိမ့်မယ်ဆိုပြီးရှောလုရှိမှဒါဝိဒ်ပြောတဲ့စကားပုံစံပဲ။သူပြောချင်တာပါလေဖခင်သခင်ကအတိတ်ကာလကဟလာအေဒုံတော်မှာစစ်ချီခဲ့တဲ့ဖခင်တိနာတောင်ဒီပင်လင်ဖခင်သခင်ရှေ့မှာတုံလုံးစေခဲ့တဲ့ဖခင်ထိုဖခင်ဟာအခုတိတရဥဆောင်တဲ့တန်ယထာ900နဲ့ရင်ဆိုင်တဲ့ဣသေလလူမျိုးဘက်ကနေအတူပါရှိအောင်မယ်ဆိုပြီးတော့မှအတိတ်ကာလမားစားမှုတွေပေါ်မှာယုံကြည်ခြင်းနဲ့ပြန်လဲရက်တည်ပြီးတော့မှသူတို့ဘာလုပ်နေလဲဖခင်သခင်ကိုချီးမွမ်းနေတာဖြစ်ပါတယ်။ဒါကြောင့်ချက်တော်မိတ်ဆွေအနာဂတ်နဲ့ပတ်သက်ပြီးမိတ်ဆွေတန်တရားရှိလာတိုင်းအနာဂတ်နဲ့ပတ်သက်ပြီးမိတ်ဆွေရဲ့နှလုံးသားထဲမှာမိကုန်းတွေထုတ်เสียရှိလာတိုင်းမှာအတိတ်ကာလဖခင်သခင်မိတ်ဆွေနဲ့ကျွန်တော်ပေါ်မှာပြုခဲ့တဲ့အရာတွေကိုပြန်လဲတတိယပြီးတော့မှအောက်မေ့ပြီးတော့မှချီးမွမ်းတဲ့သူဖြစ်ဖို့ရန်ကျွန်တော်နှုတ်ကပတ်တော်အဖြစ်တိုက်တွန်းပေးခြင်းပါတယ်။ပြောရမကုန်နိုင်တဲ့ဖခင်သခင်ရဲ့ကျေးဇူးတွေတော်တွေကိုအောက်မေ့ပြီးချီးမွမ်းတဲ့သူဖြစ်ဖို့အမတန်မှအရေးကြီးပါတယ်။ဒါကြောင့်နံပါတ်1ရဲ့ခခွေးမှာ
အတိတ်ကာလဘုရားသခင်ပြုခဲ့တဲ့အရာတွေအတွက်သူတို့ဘုရားကိုကျေးဇူးတင်တယ်ကျေးဇူးတော်ချီးမွမ်းတာဖြစ်ပါတယ်နံပါတ်3ရဲ့ဂငယ်မှာပြစ္ဆုတ်ပံ၌ပြုပေးနေသောအမှုသစ်များအတွက်ဘုရားသခင်ကိုသူတို့ချီးမွမ်းတာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေကျွန်တော်ကိုးကွယ်တဲ့ဘုရားကအတိတ်မှာပဲမဆာမှုတွေကိုပြုပြီးတော့မှပြစ္ဆုတ်ပံမှာမဆာမှုအသစ်တွေကိုမပြုပေးနိုင်တော့တဲ့အတိတ်မှာပဲကြံခဲ့တဲ့အတိတ်မှာပဲကောင်းမြတ်နေတဲ့အတိတ်မှာပဲတက်ဆွမ်းခဲ့တဲ့ဘုရားမဟုတ်ဘူးနော်ကျွန်တော်ကိုးကွယ်တဲ့ဘုရားကအတိတ်မှာကောင်းမြတ်တယ်လို့အတိတ်မှာတက်ဆွမ်းနိုင်တယ်လို့ပြစ္ဆုတ်ပံမှာလဲတက်ဆွမ်းနိုင်တဲ့အရှင်ကောင်းမြတ်နိုင်တဲ့အရှင်အနာဂတ်ကာလမှာလဲကောင်းမြတ်အောင်မဲ့အရှင်တက်ဆွမ်းအောင်မဲ့အရှင်ဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ဟာလေလုယာဆိုတော့ကြည့်အောင်ကျွန်တော်တို့ပြစ္ဆုတ်ပံ၌ဘုရားသခင်ပြုတဲ့အမှုသစ်တွေဘာတွေလဲအပိုက်ငယ်6ကနေအပိုက်ငယ်ကျွန်တော်တို့7နှစ်အတွင်းမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့ဒါတွေကဘာလဲဆိုရင်အပိုက်ငယ်9မှာကျမ်းစာကဘာပြောလဲဣသရေလအမျိုး၌မင်းဆက်ပြတ်လက်ရှိ၏ငါဒေဘောရသည်မပေါ်ငါသည်ဣသရေလအမျိုး၌အမိမပေါ်ငါသည်ဣသရေလအမျိုး၌အမိမပေါ်ထွန်းမိတိုင်အောင်မင်းဆက်ပြတ်လက်ရှိ၏အပိုက်ငယ်6ကိုကျွန်တော်ကြည့်မယ်ဆိုရင်အာနတ်သားရှံကလက်ထက်၌၎င်းယေလမင်းလက်ထက်၌၎င်းလမ်းမတို့သည်စိတ်ညံ၍ခီးသွားသောသူတို့သည်လမ်းကြားတို့၌လိုက်သွားရကြ၏ပြောချင်တာပါလေကျွန်တော်အရင်နေ့တွေကလည်းဆွေးနွေးခဲ့ပါတယ်ရှံကာကိုတချို့ကတရားသူကြီးထဲမှာထည့်တယ်တချို့ကတော့တရားသူကြီးထဲမှာမထည့်ဘူးเนาะအေဟူဒါနဲ့ဒီဘောရာဂျားမှာရှိခဲ့တဲ့သူရဲကောင်းတစ်ယောက်ပုံစံနဲ့ပဲတချို့ကလည်းမှတ်တမ်းတင်တယ်ဆိုတော့ဖော်ပြပေးချင်တာကဒီမှာတော့ရှံကာမင်းလို့ပြောတဲ့အတွက်ကြောင့်ရှံကာကိုလည်းဟလာဒီဘောရာကတရားသူကြီးတစ်ယောက်အနေနဲ့ရေတွက်ထားတာကိုကျွန်တော်မြင်ရမှာဖြစ်ပါတယ်။နောက်ရေလမင်းကတော့ကျွန်တော်ကျမ်းစာထဲမှာအတိအကျမတွေ့ရဘူးဒီနေရာမှာပဲနာမည်လေးဖော်ပြထားတယ်။ဒါလည်းကျွန်တော်ထင်ပါတယ်တရားသူကြီးမှတ်စာထဲမှာရှိခဲ့ဘူးတဲ့သူတစ်ယောက်ဖြစ်ကောင်းဖြစ်လိမ့်မယ်။ဆိုလိုချင်တာကတချို့ကြတော့လေဒီတရားသူကြီးမှတ်စာခန်းကြီး၄မှာတိတရကိုတုတ်တင်ရှင်းလင်းခဲ့တဲ့ရေလကိုပဲတင်စားပြီးခေါ်တဲ့ပုံစံမျိုးနဲ့ဖော်ညွှန်းတဲ့လူတွေလည်းရှိပါတယ်။ကဲဒါကတော့ကျွန်တော်တို့တိတ်ပြီးတော့မှမကြည်လင်မပြတ်သားတဲ့အတွက်ကြောင့်ကျွန်တော်အဲ့အပေါ်မှာတော့ကျွန်တော်အတိအကျတော့ကျွန်တော်အတိတ်ပဲမဖွင့်ချင်ဘူးကျွန်တော်ပြောချင်တာကပါလေဣသေလလူမျိုးမှာကာလအပိုင်းခြားတစ်ခုဘာဖြစ်ခဲ့လဲမင်းဆက်ပြတ်ခဲ့တယ်ဥဆောင်သူမဲ့ခဲ့တယ်ဒါအတိတ်ကာလမှာဖြစ်တာဒါပေမဲ့ဘုရားသခင်ကယေရှုတော်အားဖြင့်ပြစ္ဆုတ်ပံကာလမှာဣသေလလူမျိုးဥဆောင်ဖို့အတွက်ပရောဖက်မဒေဘောရာကိုဣသေလလူမျိုးရဲ့အမိအနေနဲ့ဘုရားရှင်ကပေါ်ထွန်းစေတယ်ဒါလည်းယေရှုတော်ချီးမွမ်းစရာကောင်းတဲ့အရာတစ်ခုဖြစ်တယ်ခေါင်းဆောင်မရှိခဲ့တဲ့ခေါင်းဆောင်တွေမျိုးနွယ်စုခေါင်းဆောင်တွေတော့ရှိပါလိမ့်မယ်မျိုးနွယ်စုအားလုံးရဲ့အထက်မှာခေါင်းဆောင်အချုပ်ပေါ့ခေါင်းဆောင်အချုပ်မရှိဘဲနဲ့မင်းမရှိဘဲနဲ့နှစ်ပေါင်းများစွာကျင်လည်ခဲ့တဲ့အချိန်ကာလကနေသူတို့အားလုံးကိုတစုတစည်းစဲဥဆောင်မဲ့ဒီဘောရကိုဘုရားသခင်ပေါ်ထွက်စေခြင်းဟာဣသေလလူမျိုးအတွက်ယေရှုတော်ချီးမွမ်းစရာတွေထဲကချီးမွမ်းစရာတစ်ချက်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ယခင်ကမင်းဆက်ပြတ်တဲ့အပိုက်ငယ်9မှာယခုတော့အမိပေါ်ထွန်းတယ်ဒါယေရှုတော်ချီးမွမ်းစရာဖြစ်ပါတယ်နောက်တစ်ခုကအပိုက်ငယ်6မှာအမှတွေ့ရမယ်နော်ခရီးသွားသောသူတို့သည်လမ်းကြားတို့၌လိုက်သွားရကြ၏အဲ့ခရီးသွားဆိုတာကတာမန်ခရီးသွားတွေလည်းပါသလိုစီးပွားရေးလုပ်ငန်းအဖို့လုပ်ငါအယောင်းဝယ်ကိစ္စတွေနဲ့တစ်မြို့ကနေတစ်မြို့တရွာကနေတရွာဒေသတစ်ခုကနေဒေသတစ်ခုသွားတဲ့သူတွေကိုလည်းတမန်ကျမ်းစာကရည်ညွှန်းတာဖြစ်ပါတယ်နော်သူတို့ဘာလုပ်လဲသူတို့ကလည်းဘာလုပ်ရလဲဆိုလို့ရှိရင်ခစ်မကောင်းဘူးခစ်ကလည်းမကောင်းဘူးနိုင်ငံကလည်းလုံခြုံမှုမရှိတဲ့အခါမှာပုံမှန်လမ်းမကြီးတွေမှာသူတို့ခရီးမသွားရဲဘူးအားလုံးသိပါတယ်တရားသူကြီးအုပ်စိုးတဲ့ကာလကလူတိုင်းမိမိစိတ်ထင်တိုင်းပြုတဲ့အတွက်ကြောင့်ကျွန်တော်ထင်တယ်တရားဥပဒေမစိုးမိုးဘူးလုံခြုံမှုမရှိဘူးလူကြတယ်ရက်ကြတယ်တတ်ကြတယ်ဖြတ်ကြတယ်ဒါကြောင့်ကုန်တယ်ပွဲစားတွေခရီးသွားတွေကဘာလို့ရလဲလမ်းမကြီးတိုင်းမသွားရဲဘူးအဲကြောင့်လမ်းမကြီးကစိတ်ညံနေတယ်လို့ပြောတာလူသူမရှိတဲ့အတွက်ကြောင့်တိတ်ဆိတ်နေတယ်လူတွေကဘယ်ကသွားလဲဖြတ်လန်းလေးတွေကတောကြိုတောင်ကြားသူများမသိနိုင်တဲ့လမ်းကြိုလမ်းကြားကနေခရီးသွားကြတယ်ဓမြတိုက်ခံရမှာကြောက်လို့ကျွန်တော်ပြောချင်တာကအရင်တုန်းကလမ်းကြား၌သွားတဲ့သူတွေဟာစစ်ပွဲနိုင်ပြီးတဲ့နောက်ပိုင်းတိတရကိုအနိုင်ယူပြီးတဲ့နောက်ပိုင်းမှာလမ်းမကြီးပေါ်မှာဝင့်ကြွားစိတ်ချမှုအပြည့်နဲ့ခရီးပြန်သွားလို့ရတယ်ဘုရားရှင်နာမဘုန်းကြီးပါစေဒါလည်းဘုရားသခင်ပြုတဲ့အမှုတစ်ခုဖြစ်တယ်နောက်အတိတ်ကာလတုန်းကတော့အပိုက်ငယ်8မှာသူတို့မြို့များကိုရန်သူတို့သည်တိုက်လာကြ၏အရင်တော့ကိုကအတိုက်ခံရတာကိုမြို့ကိုရန်သူကလာတိုက်တယ်ကိုရဲ့ဥစ္စာပစ္စည်းတွေကိုလူယူတယ်ကိုကခံရတဲ့ဘက်
ဒါပေမဲ့ဘုရားသခင်မဆတဲ့အခါမှာဘာဖြစ်သွားလဲအပိုက်ငယ်17မှာလက်ရဥစ္စာကိုဝေမျှသောသူတို့၏အတန်ကိုကြားသောအခါတခြင်းဆိုကြလောလက်ရဥစ္စာဆိုတာတမန်ကျမ်းစာတွေကပြောတဲ့လက်ရဥစ္စာဆိုတာတိုက်ပွဲမှာရန်သူလက်ကနေသိမ်းဆဲလာတဲ့ပစ္စည်းတွေကိုယဉ်ညွန်းတာဖြစ်ပါတယ်အရင်တုန်းကတော့ရန်သူကကိုယ့်ပစ္စည်းတွေကိုလက်ရဥစ္စာအနေနဲ့လုသွားတယ်အရင်တုန်းကတရားသူကြီးမဆာခန်းကြီး၄အစပိုင်းလောက်တုန်းကပေါ့အခုတော့ရန်သူပစ္စည်းကိုတိတရတို့ပစ္စည်းကိုဣသေလလူမျိုးကပြန်လုရတယ်အခြေအနေပြောင်းသွားပြီအလုခံရတဲ့ဘဝကနေပြန်လက်ရဥစ္စာသိမ့်ပိုက်ရတဲ့အဆင့်ကိုပြန်ရောက်သွားတယ်ဒါလည်းကျေးဇူးတော်ချီးမွမ်းစရာကောင်းတဲ့အရာတစ်ခုဖြစ်ပါတယ်နောက်အပိုက်ငယ်6မှာလမ်းမတို့ဟာစိတ်ညံတယ်ဒါပေမဲ့အပိုက်ငယ်7မှာတချင်းဆိုတန်လို့ပြောတဲ့အတွက်ကြောင့်ကျွန်တော်ထင်ပါတယ်အရင်တော့လို့ခိုးကြောင်ခိုးဝက်ခရီးသွားစရာမလိုတော့ဘူးတချင်းလေးတကြောကြောတချင်းလေးတအေးအေးနဲ့ဣသီလနိုင်ငံထဲမှာရှိတဲ့လမ်းမကြီးတွေထက်မှာအစ္စရေးလူမျိုးတွေကငြိမ်ငြိမ်ဝစ်ဝစ်မိသားစုလိုက်ဟာလာတယောက်တည်းပဲဖြစ်ဖြစ်အုပ်စုလိုက်ပဲဖြစ်ဖြစ်လွတ်လွတ်လပ်လပ်သူတို့ခရီးသွားလာရဲလာပြီဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဟုတ်ပြီနော်ကျွန်တော်ကြည့်အောင်ဆက်လက်ပြီးတော့မှကျွန်တော်ကြည့်ဖို့ကစိတ်ညံတဲ့အနေထားကနေတချင်းဆိုတန်ဒါလည်းဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပြစ္ဆုတ်ပံမှာဘုရားသခင်ပြုတဲ့အမှုကိုချီးမွမ်းဖို့ကောင်းတဲ့အရာတွေထဲကတစ်ခုဖြစ်ပါတယ်နောက်တစ်ခုကအပိုက်ငယ်7အပိုက်ငယ်7မှာဗာပြောလဲကျွန်တော်ဖတ်ပြချင်ပါတယ်တရားသူကြီးမဆာခန်းကြီး9အပိုက်ငယ်7ကိုကျွန်တော်ဖတ်ပြချင်ပါတယ်ဣသရေလမြို့ရွာတို့၌တရားသဖြင့်ပြုတော်မူသောအမှုတို့ကိုထိုရက်တို့၌ချီးမွမ်းကြလိမ့်မည်ထိုအခါထာဝရဘုရား၏လူတို့သည်မိမိတို့နေသောမြို့ရွာသို့ပြန်သွားကြလိမ့်မည်ဟာလေလုယာအဲ့လိုကျွန်တော်နည်းလေးရှင်းပြမယ်ဣသရေလလူမျိုးတွေမှာမြို့တွေရွာတွေအများကြီးရှိတယ်အဲ့ဒီမြို့တွေရွာတွေကဣသရေလလူမျိုးကိုလုံခြုံမှုမပေးနိုင်ဘူးအဲ့ကြောင့်ဣသရေလလူမျိုးတွေကစစ်ဖြစ်လာပြီဆိုရင်ဘယ်ကိုပြေးကြလဲဆိုရင်ဝေါ်လို့ခေါ်တဲ့အောက်တတိုင်းကြီးတွေကာယံထားတဲ့ဝေါ်စီတီလို့ခေါ်တဲ့မြို့တော်ကြီးတွေပေါ့မြို့အကြီးကြီးတွေစီမှာပြေးပြီးတော့မှကျွန်တော်ကြားစာထဲမှာဆိုယေရိခေါတို့လို့ပေါ့နော်အာဣတို့လို့အုတ်နေရန်လေးဖက်ရှိတဲ့မြို့ကြီးတွေထဲကိုသူတို့ကဝင်ပြေးပြီးတော့မှစစ်မပြီးမချင်းသူတို့သွားပြီးတော့မှပုံကြတယ်သွားပုံကြတယ်ဆိုလို့ချင်တာနေမှာရှိတဲ့ရွာတွေမြို့တွေကနေအုတ်နေရန်ရှိတဲ့အုတ်တိုင်းရှိတဲ့မြို့ရိုးကြီးတွေရှိတဲ့မြို့တွေထဲမှာသူတို့ဝင်ပုံကြတယ်ခင်မကောင်းတဲ့အတွက်ကြောင့်နိုင်ငံတော်မငြိမ်းချမ်းတဲ့အတွက်ကြောင့်ဒါအတိတ်ကာလဒီဘောရာတို့စစ်မနိုင်ခင်မှာအစ္စရေးလူမျိုးတွေရဲ့အခြေအနေကဒီပုံစံဖြစ်ပါတယ်ဒါပေမဲ့စစ်ပွဲကိုနိုင်ပြီးတဲ့အခါမှာသူတို့ဘာဖြစ်လဲမြို့ရိုးရှိတဲ့မြို့တွေမှာနေစရာမလိုတော့တဲ့အတွက်ကြောင့်မိမိတို့ရဲ့ဟာလာရွာလေးတွေမြို့လေးတွေကိုအစ္စရေးလူမျိုးတွေကဘာလို့လဲအေးအေးချမ်းချမ်းပြန်သွားတာတွေ့ရတယ်ဆိုတော့ကျွန်တော်ဒီကနေ့ပြောချင်တာပါလေအရင်တုန်းကတော့မြို့ရွာမှမြို့ရိုးရှိသောမြို့စီတို့လာရတဲ့ဘဝကနေအခုမြို့ရိုးရှိသောမြို့စီကနေမိမိတို့ရဲ့မြို့ရွာများသို့ပြန်သွားတဲ့အခွင့်ကိုရကြပြီဖြစ်တဲ့အတွက်ကြောင့်အစ္စရေးလူမျိုးကိုဒေဘောရာကဖျားသခင်ကိုချီးမွမ်းစေတာပဲဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်မင်းဆက်ပြတ်တဲ့နေရာကနေအမိပေါ်ထွန်းတဲ့အတွက်ကြောင့်ယေရှုတော်ချီးမွမ်းဖို့လမ်းကြားမှာသွားတဲ့ဘဝကနေလမ်းမမှာသွားတဲ့ဘဝကိုရတဲ့အတွက်ကြောင့်ယေရှုတော်ချီးမွမ်းဖို့နော်ရန်သူတွေကိုယ်လာတိုက်ပြီးဥစ္စာပစ္စည်းလူယူတဲ့ဘဝကနေရန်သူရဲ့လက်ရဥစ္စာတွေကိုသိမ်းပိုက်ခွင့်ရတဲ့အတွက်ကြောင့်ယေရှုတော်ချီးမွမ်းဖို့စိတ်ညံတဲ့အခြေအနေကနေချီးမွမ်းတန်တွေထွက်ပေါ်လာတဲ့အခြေအနေကိုဘုရားသခင်ပေးတဲ့အတွက်ကြောင့်ယေရှုတော်ချီးမွမ်းဖို့ရွာမျိုးကနေမြို့ရိုးရှိသောမြို့စီတို့ထွက်ပြေးရတဲ့ဘဝကနေမြို့ရိုးရှိသောမြို့စီကနေမြို့ရွာတွေကိုငင်းငင်းကြမ်းကြမ်းပြန်လာရတဲ့အခွင့်တွေကိုဘုရားရှင်ပေးတဲ့အတွက်ကြောင့်သူတို့ဘုရားသခင်ရဲ့ကျေးဇူးတော်ကိုသူတို့ချီးမွမ်းစရာအကြောင်းရှိနေတာပဲဖြစ်ပါတယ်။ဒါပရောဖက်မဒေဘောရာကဒီအရာတွေကိုအခြေခံပြီးမလုပ်ခိုင်းလဲဆိုရင်သူတို့ကိုကျေးဇူးတော်ချီးမွမ်းခိုင်းတာဖြစ်ပါတယ်။ဒါကတော့ဣသရေလလူမျိုးတွေကိုပရောဖက်မဒေဘောရာဘုရားသခင်ကိုကျေးဇူးတင်စေတဲ့အကြောင်းတခြင်းဆိုစေတဲ့အကြောင်းပြချက်၃ခုကိုကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်။ကဲနံပါတ်1ကိုသွားရအောင်။နံပါတ်1ကတော့ကိုဂျိုးစွန့်သူများအတွက်ဘုရားသခင်အားချီးမွမ်းခြင်းတေချာတဲ့အဲ့ခေတ်တုန်းကအဲ့စစ်ပွဲမှာပါလိုက်တဲ့အတွက်ကြောင့်စစ်သားတစ်ယောက်ဟာဘာလစာမှမရပါကျွန်တော်မြင်တဲ့ယူနီဖောင်းလည်းမရဘူးလစာလည်းမရဘူးလက်နက်လည်းမရဘူးလက်နက်ဒီပင်လေမိမိကိုခန္ဓာပဲနော်မိမိကိုပေးလူတယ်လို့ပြောတာ။စေတနာစိတ်နဲ့အဲ့ခေတ်မှာကျမ်းစာလည်းပြောတယ်လေအပိုက်ငယ်8မှာဣသေလအမျိုး4000တွင်နဲ့ဒိုင်းလွားတစ်ခုလှန်တစင်းများမရှိသူတို့လက်နက်ကသူတို့
ကိုတိုင်ပဲဖြစ်တယ်သူတို့ကိုတိုင်ကသူတို့ရဲ့လက်နက်ပဲဖြစ်တယ်အဲ့လိုပုံစံနဲ့သူတို့စစ်ပွဲထဲမှာဝင်ခဲ့ရတာဖြစ်တယ်သူတို့အားလုံးဒီ volunteer တွေဖြစ်တယ်ကိုဂျိုးစွန့်ဘယ်သူမှခိုင်းလို့လုပ်တာမဟုတ်ဘူးကိုအသိစိတ်နဲ့မိမိပေးဆက်ပြီးအမှုတော်မြတ်ထဲမှာပါဝင်လာတဲ့သူတွေဖြစ်တယ်ဒါဒီမှာအပိုက်ငယ်နှစ်မှာစောစောလည်းကျွန်တော်ဖတ်သွားပြီဣသေလမင်းတို့သည်အူးပြုသောကြောင့်၎င်းစင်ရဲသားတို့သည်စေတနာစိတ်နှင့်မိမိကိုယ်ကိုလှူသောကြောင့်၎င်းအဲ့မှာဖော်ပြပေးချင်တာကအဲ့မှာအဓိကဖော်ပြပေးချင်တဲ့အရာကစင်ရဲသားအဲ့မှာစင်ရဲသားဆိုတာကမြန်မာကျမ်းစာမှာစင်ရဲသားဖြစ်တဲ့အတွက်ကျွန်တော်တို့ကတကယ်စင်ရဲသားလို့ထင်သွားမှကျွန်တော်စိုးရိမ်တယ်တကယ်တော့အင်္ဂလိပ်မှာတော့ the people လူထုပိဋကတ်ကိုရည်ညွှန်းတာဖြစ်တယ်တကယ်ပဂတိစင်ရဲသားမဟုတ်ဘူးနော်ဒါကြောင့်ဘာသာပြန်သင့်တာကလူထုပိဋကတ်တို့သည်စေတနာစိတ်နှင့်မိမိကိုယ်ကိုလှူသောကြောင့်၎င်းပိဋကတ်တွေဘာလို့မိမိကိုယ်ကိုမိမိလှူလဲအပိုက်ငယ်9မှာစေတနာစိတ်ရှိ၍စင်ရဲသားတို့တွင်တဲ့မိမိကိုယ်ကိုလှူသောဣသီလအမျိုးမင်းတို့အားမတွေးလိုက်မယ်နော်ဣသရေလလူမျိုးခေါင်းဆောင်တွေကမိမိကိုယ်ကိုမိမိပိဋကတ်စီမှာလှူတဲ့အခါမှာပိဋကတ်တွေကလည်းအမှုတော်မြတ်ထဲမှာသူတို့ကိုသူတို့ပေးလူချင်းအဖြစ်အမှုတော်မြတ်ထဲမှာပါဝင်လာတာဖြစ်ပါတယ်ဒီလူတွေကိုဘာလုပ်လဲဆိုရင် prophet ဒေဘောရာကဒီလူတွေအတွက်ဖျားသခင်ကိုယေရှုတင်ပြီးတော့မှသူယေရှုတော်ချီးမွမ်းနေတာဖြစ်တယ်ဒီလူတွေကိုချီးမွမ်းတာထက်ဒီလူတွေကိုဒီလိုမျိုးပုံစံမျိုးနဲ့အမှုတော်မြတ်ထဲမှာပါဝင်စေတဲ့ဖျားသခင်ကိုသူတို့ယေရှုတော်ချီးမွမ်းတာဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်တခါကျွန်တော်တို့ကအမှုတော်မြတ်ထဲမှာဘယ်လိုပုံစံဖြစ်တတ်လဲဆိုရင်အမှုတော်မြတ်ထဲမှာပါဝင်တဲ့လူတွေကိုကျွန်တော်တို့ကချီးမွမ်းတာဗျကျွန်တော်ချီးမွမ်းခြင်းကမှားနေတယ်တကယ်တော့အမှုတော်မြတ်ထဲမှာအဖိုးကပေးပြီးပါဝင်နေတဲ့သူတွေကိုကျွန်တော်တို့ချီးမွမ်းတာထက်သူတို့ကိုအဖိုးကပေးပြီးပါဝင်စေတဲ့ဘုရားသခင်ကိုကျွန်တော်တို့ချီးမွမ်းဖို့အရေးကြီးတာဖြစ်ပါတယ်ဒါကကျွန်တော်တို့ကဝမ်းနည်းစရာကောင်းတာကလူကိုပဲချီးမွမ်းနေတယ်ဂလာတိဩဝါဒစာကိုကျွန်တော်ကြည့်တဲ့အခါမှာဂလာတိမြို့၌ဂလာတိပြည်၌ရှိတဲ့အသင်းတော်တွေကတမန်တော်ရှင်ပေါလုကိုမချီးမွမ်းဘဲနဲ့တမန်တော်ရှင်ပေါလုအကြောင်းကြောင့်သူတို့ဘုရားသခင်ကိုချီးမွမ်းနေဆိုတာကိုကျွန်တော်တို့တမန်ကျမ်းစာမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့ကျမ်းစာလေးကိုကျွန်တော်ဖတ်ပြချင်ပါတယ်ဂလာတိဩဝါဒစာအခန်းကြီး1အပိုက်ငယ်23-24မှာငါတို့ကိုညှင်းဆဲဘူးသောသူသည်တဲ့အထက်ကမိမိဖြည့်ဆည်းသောယုံကြည်ခြင်းတရားကိုယခုမိမိဟောပြောသည်ဟုသူတို့ကြားယုံရှိကာများနှင့်ငါအကြောင်းကြောင့်ဘုရားသခင်ကိုချီးမွမ်းကြ၏ငါအကြောင်းကြောင့်ဘုရားသခင်ကိုချီးမွမ်းကြ၏ငါအကြောင်းကြောင့်ငါကိုချီးမွမ်းကြ၏လို့မပြောဘူးနော်ဒါကြောင့်ချစ်တော်မိတ်ဆွေပဲဖြစ်ဖြစ်ကျွန်တော်ပဲဖြစ်ဖြစ်အမှုတော်မြတ်ထဲမှာကျွန်တော်တို့ပါဝင်တဲ့အခါမှာကျွန်တော်ဘာကိုဖော်ပြပေးခြင်းလဲဆိုရင်ကျွန်တော်တို့အကြောင်းကြောင့်ကျွန်တော်တို့ကိုလူတွေချီးမွမ်းမှာမမျှော်လင့်ပါနဲ့ကျွန်တော်တို့အကြောင်းကြောင့်ဘုရားသခင်ကိုလူတွေချီးမွမ်းဖို့လူတွေအတိမတ်ပြုဖို့မျှော်လင့်ပါလို့ကျွန်တော်ဖော်ပြပေးခြင်းပါတယ်ခါကျွန်တော်တို့ကအမှုတော်မြတ်ထဲမှာအဖို့ခပေးရင်းနဲ့ကိုယ့်ရဲ့အဖို့ခပေးခြင်းကိုလူတွေကမြင်လာတဲ့အခါမှာသိလာတဲ့အခါမှာအတိမတ်ပြုလာတဲ့အခါမှာအဲ့ဒီပုံမှာကျွန်တော်တို့ကตาရလာတယ်မွေ့လျော်လာတယ်เนาะကျွန်တော်တို့က credit တွေယူလာတယ်ဖျားဘုံကိုကျွန်တော်ခိုးလာတယ်အဲ့ဒါအမတန်မှကြောက်စရာကောင်းတဲ့အရာဖြစ်ပါတယ်တကယ်တော့ဖျားကိုအသုံးပြုတဲ့အပေါ်မှာမဝါကြွားဘဲနဲ့မဝင်ကြွားဘဲနဲ့ဖျားသခင်ကြီးစုတော်ကိုတိုင်ချီးမွမ်းဖို့လိုသလိုတစုံတစ်ယောက်သောသူကိုဖျားသခင်အသုံးပြုတာကိုမြင်တဲ့အခါမှာလဲအဲ့ဒီလူကိုချီးမွမ်းတာတဲ့အဲ့လူကိုအသုံးပြုတဲ့ဖျားသခင်ကိုကျွန်တော်တို့ချီးမွမ်းဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဆိုတော့ဒီနေရာမှာဣသေလအမျိုး6မျိုးထဲကကိုဂျိုးစွန့်သူတွေကိုတမန်ကျမ်းစာကမှတ်တမ်းတင်ထားတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်ကျမ်းစာတော့ပြန်မဖတ်ပြတော့ဘူးစောစောကျွန်တော်ဖတ်သွားတဲ့ကျမ်းစာမှာမိတ်ဆွေကြားပါလိမ့်မယ်တရားသူကြီးမဆာခန်းကြီး9အပိုက်ငယ်14မှာအေဖရိမ်တရားသူကြီးမဆာခန်းကြီး9အပိုက်ငယ်14မှာဘင်ဂျမိန်တရားသူကြီးမဆာခန်းကြီး9အပိုက်ငယ်14မှာပဲမာခိရအမျိုးဆိုတာကတော့မနာရှေအမျိုးကိုယဉ်ညွန်းတာဖြစ်ပါတယ်မနာရှေအမျိုးမနာရှေအမျိုးလို့ပြောတဲ့အခါမှာယော်ဒန်မြစ်အနောက်ဘက်မှာအမွေရတဲ့မနာရှေတဝက်ကိုယဉ်ညွန်းတာဖြစ်ပါတယ်ပြီးရင်အပိုက်ငယ်15မှာဣသခါအပိုက်ငယ်18မှာနတလိအပိုက်ငယ်14မှာပဲဖြစ်ဖြစ်အပိုက်ငယ်18မှာပဲဖြစ်ဖြစ်ဘာတွေ့ရလဲဇာဗလုန်တော့တွေ့ရလိမ့်မယ်နော်
အဲ့လိုမျိုးနတလီလို့ပြောတဲ့အခါမှာချွင်းချက်အနေနဲ့နတလီအမျိုးထက်ကမှမေရောဇမြို့သားတွေတော့တယောက်မှမပါဘူးနော်ဒီစီရေးကောင်းဆောင်ဖြစ်တဲ့ဘာရက်ရဲ့အမျိုးထဲမှာစစ်ပွဲကိုလာပြီးတော့မှမပါဝင်တဲ့မြို့တစ်မြို့ကြံခဲ့တယ်အဲ့ဒါမေရောဇမြို့နောက်ပိုင်းမှာကောင်းကင်တမန်ချင်းကိုခံရတဲ့မြို့ပေါ့ကျွန်တော်ဆိုလိုချင်တာကဣသလအမျိုးထက်က6မျိုးတိတိကိုဂျိုးစွန့်ပြီးအမှုတော်မြတ်ထဲမှာပါဝင်လာတယ်ဘာလာစာမှမရဘူးဘာစစ်ဝစ်စစ်စားမှမရဘူးဘာရိတ်ခါလက်နဲ့မှမရဘူးဖះကိုချစ်တဲ့စိတ်တိုင်းပြည်ကိုချစ်တဲ့စိတ်နဲ့သူတို့ဘာလုပ်လဲအမှုတော်မြတ်ထဲမှာပါဝင်လာတာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါလေကိုဂျိုးစွန့်တဲ့သူတွေအတွက် prophet မဒေဘောရာကဖះရဲ့ဂျေဇုတော်ကိုချီးမွမ်းတာပဲဖြစ်ပါတယ်ကိုဂျိုးစွန့်တဲ့သူဣသေလမင်းတွေရှိတယ်လို့ဣသေလပရိသတ်ရှိတယ်ပရိသတ်ထဲမှာအမျိုးအနွယ်6ခုတွေ့ရတယ်ဟုတ်ပြီဒါဆိုစက်ကြည့်ရအောင်အဲ့ဒီကိုဂျိုးစွန့်ပြီးအမှုတော်မြတ်ထဲမှာပါဝင်တဲ့သူတွေရှိတယ်လို့တမန်ကျမ်းစာကကိုဂျိုးကိုအကျိုးကိုပဲကြည့်ပြီးကိုဂျိုးကိုပဲကြည့်ပြီးအမှုတော်မြတ်ထဲမှာမပါဝင်တဲ့တခြားအဖွဲ့၄ဖွဲ့ကိုလည်းတမန်ကျမ်းစာကမှတ်တမ်းတင်ထားတာမိတ်ဆွေတွေ့ရမှာဖြစ်ပါတယ်အဲ့မှာတော့ပထမတစ်ဖွဲ့ကတော့ရူဘင်ကတော့ဘယ်လိုပြောလဲရူဘင်အမျိုးနေရာချောင်းသွယ်သွယ်၌စိတ်နှလုံးပြတန်းခြင်းများ၏ပြီးရင်ဆက်ပြောတယ်ရူဘင်အမျိုးနေရာချောင်းသွယ်သွယ်၌စိတ်နှလုံးတွန့်တိုခြင်းများပြ၏ပရိုဖက်မဒေဘောရာကယော်ဒန်မြစ်အရှေ့မှာရှိတဲ့ရူဘင်လူမျိုးတွေကိုဘာလုပ်လဲဒီစစ်ပွဲထဲမှာသူတို့ကိုကူညီဖို့အတွက်ဖိတ်ခေါ်ပါလိမ့်မယ်နော်ငါတို့နဲ့လာကူပြီးတော့မှဒီခါနန်ရှင်မေရာဘင်ရဲ့စစ်တပ်ကိုလာတိုက်ပါသွားခေါ်ပါလိမ့်မယ်ဒါမစ်ဆွေစဉ်းစားကြည့်နော်အခုဂျွန်ပြုတ်ခံထားရတာယော်ဒန်မြစ်အနောက်မှာရှိတဲ့လူမျိုးတွေယော်ဒန်မြစ်အရှေ့မှာရှိတဲ့လူမျိုး2မျိုးနဲ့တဝက်ကဂျွန်ပြုတ်မခံရဘူးသူတို့ကလွတ်လွတ်လပ်လပ်ပြောမယ်ဆိုကောင်းစားနေတယ်အားကြောင့်ရူဘင်အမျိုးတွေကဘယ်လိုပုံစံမျိုးစိတ်နှလုံးပြတန်းနေဆိုတာဘယ်လိုမျိုးလဲဆိုရင်အဆုံးမရှိနိုင်တဲ့မီတင်တွေအစည်းအဝေးတွေထိုင်တာသူတို့ကကျွန်တော်လေ့လာတဲ့အဘိဓမ္မာကျမ်းတစ်ခုမှာတော့ဖြည့်ရှင်းချက်ရှာတယ်တဲ့ရူဘင်အမျိုးတွေကဆုံးဖြတ်ချက်ချတယ်ဒါပေမဲ့အကောင့်ထဲမဖော်ဘူးပြန်ပြောမယ်နော်ဖြည့်ချင်းဒီပြဿနာကိုဘယ်လိုဖြည့်ရှင်းရင်ကောင်းမလဲဖြည့်ချင်းချက်ချတယ်နော်ပြီးလို့ရှိရင်ဘာလုပ်လဲဆုံးဖြတ်ချက်ချတယ်ပြီးအကောင့်ထဲမဖော်ဘူးအဖြေတွေတော့ထုတ်တယ်ဗျာဆုံးဖြတ်ချက်တွေတော့ချတယ်အဖြေရှာတယ်ဆုံးဖြတ်ချက်ချတယ်အကောင့်ထဲမဖော်ဘူးဒါရူဘင်တွေလုပ်နေတာပြီးရင်ဘာလုပ်လဲသူတို့တွန့်တူတယ်ဘလို့တွန့်တူလဲဓမ္မပညာရှင်တွေကဘာပြောဆိုရူဘင်အမျိုးဟာတဲ့သိုးချောင်းသားမှုတ်တဲ့ပလွေတန်ကိုပဲကြားချင်တယ်တဲ့စစ်ခရာတန်ကိုမကြားချင်ဘူးတဲ့စစ်ခရာတန်ကိုသူတို့နားထောင်လိုက်ရင်သူတို့သေမှာ哦နော်သွားတော့က9000ပြန်လာတဲ့အခါမှာ9000ပြည့်ချင်မှပြည့်တော့မယ်အသေးပြောက်ရှိနိုင်တယ်အဲကြောင့်ရူဘင်အမျိုးကငါတို့ကတော့ပလွေပုတ်တန်ကိုပဲနားထောင်ချင်တယ်စစ်ခရာတန်တော့ငါတို့မကြားချင်ဘူးဘာကြောင့်အဖိုးခပေးရမှာကြောက်လို့ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါလေဣသရေလလူမျိုးတစ်မျိုးသားလုံးပြဿနာတွေနဲ့ဂျုံနေတဲ့အခါမှာအခက်အခဲတွေနဲ့ဂျုံနေတဲ့အခါမှာရူဘင်အမျိုးသားတွေကဘာလုပ်လဲကိုလွတ်ယုံထွက်တာဖြစ်တယ်သူတို့ကဒါငါတို့နဲ့မဆိုင်ဘူးဒါယော်ဒန်မြစ်အနောက်မှာရှိတဲ့လူတွေနဲ့ဆိုင်တဲ့ပြဿနာသူတို့အစည်းအဝေးတော့ထိုင်ပြတယ်ဒါပေမဲ့သူတို့စစ်သားတွေတယောက်မှမလွတ်ခဲ့ဘူးဒါသူတို့ရဲ့အမှုတော်မြတ်ကိုမတိကြိုးကျွန်ပြုတဲ့အရာကိုကျွန်တော်ဖော်ပြပေးချင်တာဖြစ်တယ်။ Now ဂိလပီသားတွေဂိလပီသားလို့ပြောတဲ့အခါမှာဓမ္မပညာရှင်တွေကတော့ယော်ဒန်မြစ်အရှေ့မှာရှိတဲ့မနာရှေအမျိုးတဝက်ပေါ့သူတို့လည်းစိတ်ဝင်စားဘူးဗျနော်သူတို့ကကိုပဲစိတ်ဝင်စားတယ်သူများကိစ္စစိတ်ဝင်စားဘူးဒါကြောင့်စစ်ပွဲထဲမှာသူတို့ကဘာလုပ်လဲလှစ်လူရှုတယ်ရူဘင်အမျိုးကတွန့်တိုတယ်ဂိလပီသားတွေကဘာဖြစ်လဲလှစ်လူရှုတယ်ပြီးတော့ဒန်နဲ့အာရှာဒန်ကသင်္ဘောစိတ်နာမှာနေရစ်တယ်တဲ့အာရှာကပင်လယ်ကမ်းနားသင်္ဘောဆိုင်ရာကွေ့တွေမှာမလှုပ်ပဲငြိမ်ဝစ်စွာနေတယ်ကျွန်တော်တို့တမန်ကျမ်းစာမြေပုံအရာကြည့်ရင်အာရှာတို့ဒန်တို့ရဲ့အမွေမြေတွေကမြေထဲပင်လယ်နဲ့သွားပြီးဆက်ဆက်နေတယ်ဒီခေတ်နဲ့ပြောမယ်ဆိုရင်တို့လူမျိုးတွေအမွေရတဲ့ဒေသကပင်လယ်ထွက်ပေါက်ရှိတယ်ချောင်းသားတို့လိုငွေဆောင်တို့လိုပင်လယ်ကမ်းခြေတွေရှိမယ်ဗျာပြီးတော့သင်္ဘောစိတ်တွေရှိမယ်ဒါပေမဲ့တို့ကစီးပွားရေးကောင်းနေတယ်ဗျဝင်ငွေကောင်းနေတယ်ဒီစစ်ပွဲထဲမှာတို့သွားတိုက်လိုက်ရင်
သူတို့ရဲ့နေ့စဉ်ဝင်ငွေတွေလစဉ်ဝင်ငွေတွေဘာဖြစ်လဲထိခိုက်သွားနိုင်တယ်အဲဒါသူတို့ငြိမ်ငြိမ်ဝှက်နေပြီးငွေရှာလို့ကောင်းနေတဲ့ဘဝကြီးကိုအထိခိုက်မခံချင်တဲ့အတွက်ကြောင့်ဒေဘောရရဲ့တိုက်ပွဲခေါ်တံကိုသူတို့ကမတုတ်ပြန်ခဲ့ဘူးဘာတိဘာသာလစ်လူရှုပြီးသူတို့နေခဲ့တယ်ဆိုတာကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပြောချင်တာကချီးမွမ်းစရာကောင်းတဲ့ဖယားသခင်ကိုကျေးဇူးတင်စရာကောင်းတဲ့ကိုဂျိုးစွန့်တဲ့သူတွေရှိနေတဲ့အချိန်မှာပင်လင်အမတန်မှဟာလာစိတ်ပြက်စရာကောင်းတဲ့ကိုဂျိုးကိုပဲကြည့်တဲ့အဖွဲတွေလည်းရှိနေတယ်ဆိုတာကိုကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ဒုတိယဒီဘောရချီးမွမ်းစီတဲ့အရာကဘာလဲဆိုရင်ကိုဂျိုးစွန့်ပြီးအမှုတော်မြတ်ထဲမှာမိမိကိုမိမိပေးလှူပြီးတော့မှခြေစုံပစ်ပါဝင်နေတဲ့ဣသရေလမင်းတွေနဲ့သူတို့နောက်လိုက်အမျိုးအနွယ်6ခုကို6ခုအဖို့အလို့ငါ prophet မဒေဘောရကဖယားသခင်ရဲ့ဂျေဇုတော်ကိုချီးမွမ်းဖို့ရန်တိုက်တွန်းတယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကဲနံပါတ်3ကိုကျွန်တော်သွားရအောင်နံပါတ်3ကတော့အောင်မြင်စေတော်မူခြင်းအတွက်ဖယားသခင်အားချီးမွမ်းခြင်းဆိုလိုချင်တာဖယားသခင်ပြုခဲ့တဲ့ပေးခဲ့တဲ့အောင်ပွဲတွေအတွက်ဖယားသခင်ကိုချီးမွမ်းတာဖြစ်ပါတယ်ကျွန်တော်လူအမြင်မှာကြည့်မယ်ဆိုရင်တော့ခါနန်ရှင်မြေရာဘင်ရဲ့ဗိုလ်ချုပ်ကြီးဖြစ်တဲ့တိတရနဲ့ရဲ့သူ့ရဲ့တန်ရထား900ရဲ့တစ်ဖက်မှာတော့ prophet မဒေဘောရနောက်အဘိနောင်ရဲ့သားဘာရက်ဦးဆောင်တဲ့ဣသေလစစ်သူရဲ့1000လူအမြင်မှာတော့တိတရနဲ့ဒေဘောရတို့ရဲ့စစ်ပွဲဖယားသခင်ရဲ့တတ်မှတ်ချက်မှာတော့တိတရနဲ့ဖယားသခင်ကိုယ်တိုင်ရဲ့တိုက်ပွဲဖြစ်ပါတယ်ဘုရားရှင်နာမဘုန်းကြီးပါစေဘာလို့လဲဆိုရင်ထွမြောက်အကျမ်းခန်းကြီး15ပိုက်ငယ်3မှာဖယားသခင်ကိုစစ်သူရဲ့အနေနဲ့တမန်ကျမ်းစာကဖော်ပြထားတယ်တရားသူကြီးမဆာခန်းတရားဟောရာကျမ်းအခန်းကြီး3ပိုက်ငယ်22ကျမ်းစာကဘာပြောလဲဖယားသခင်ဟာသင်တို့ဘက်ကနေစစ်ကူမယ်လို့ပြောပါတယ်ဓမ္မရာဇဝင်ပထမဆောင်ခန်းကြီး7အပိုက်ငယ်40မှာဒါဝိဒ်ကဂေါလိယတ်နဲ့ရင်ဆိုင်တဲ့အခါမှာဘာပြောလဲငါကိုးကွယ်တဲ့ဖယားကစစ်မှုကိုပိုင်တယ်600ခန်းကြီး20ပိုက်ငယ်15မှာတော့ယောရှဖတ်ကဘာပြောလဲစစ်မှုသည်ဖယားသခင်တာကျွန်တော်ပြန်ပြောမယ်ဖယားသခင်သည်စစ်သူရဲဖြစ်တယ်စစ်ကူပေးနိုင်တယ်စစ်မှုကိုကျွမ်းကျင်ပိုင်နိုင်တယ်စစ်မှုကဖယားသခင်ရဲ့အငန်းတာဖြစ်တယ်ထွမြောက်အကျမ်းခန်းကြီး14မှာတော့တမန်ကျမ်းစာကဘလို့ဖော်ပြလဲဖယားသခင်ဟာသင်တို့ဘက်ကနေစစ်တိုက်မယ်လို့ပြောပါတယ်ဘုရားရှင်နာမသားရဲ့ပုံကြည့်ပါစေတရားသူကြီးမဆာခန်းကြီး4ကိုကျွန်တော်ဝင်ငှားတဲ့ခါမှာလည်းကျွန်တော်ပြောခဲ့ပါတယ်အဲ့ဒီကာလဟာ dry season 6တွေ့ရာသီဖြစ်ပါတယ်ဂျွန်လကနေစက်တင်ဘာလအတွင်းဖြစ်တယ်အားကြောင့်လဲတိုက်ပွဲမှာတိတရကတိုင်ထား900ကိုခေါ်လာရဲတာအဲ့ဒီရာသီဥတုအခြေအနေကြောင့်ဖြစ်ပါတယ်တိတရမျှော်မှန်းထားတာကဘာလဲဣသရေလစစ်တပ်ကိုအမြင့်ဖြတ်ချေမုန်းနိုင်မယ်လို့သူကစိတ်ကူးယဉ်ထားတာဖြစ်ပါတယ်။အဲဆိုရာသီဥတုအရာပဲဖြစ်ဖြစ်ကာလအချိန်တိုင်းအရာပဲဖြစ်ဖြစ်လူအင်အားအရာပဲဖြစ်ဖြစ်သူ့မှာအသာစီးဒါပေမဲ့ရလက်ကဘာဖြစ်သွားလဲခါနန်စစ်တပ်အမြင့်ဖြတ်ချေမုန်းခြင်းခံလိုက်ရတာဖြစ်ပါတယ်ဘုရားရှင်နာမသားရေးပုံကြည့်ပါစေ။သူတို့ထင်တာကသူတို့ကအစ္စရေးလူမျိုးတွေကိုချေမုန်းနိုင်မယ်လို့ထင်တယ်။တကယ်ဖြစ်သွားတာကဣသရေလလူမျိုးတွေကခါနန်စစ်တပ်ကိုချေမုန်းလိုက်တာဖြစ်ပါတယ်။ဒါတရားသူကြီးမဆာခန်းကြီး4ပိုက်ငယ်15 16မှာကျွန်တော်တို့ဆွေးနွေးခဲ့တယ်နော်။သူတို့ဘာပြောရမလဲတယောက်မကြံနော်တိတရတယောက်ကိုလို့ယုံပြေးတာကလွင်ရင်ကြံတဲ့လူတွေသူတို့တိုက်ပွဲထဲမှာကွယ်လွန်အိဋ္ဌာရောက်သွားတယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ဘာလို့ဒီလိုမျိုးဖြစ်တာလဲ။ဖယားသခင်ရဲ့လှုပ်ဆောင်ချက်ကြောင့်ဖြစ်ပါတယ်။ဖယားသခင်ရဲ့လှုပ်ဆောင်ချက်ကြောင့်ဖယားသခင်ဘာတွေလုပ်ပေးလဲ။ဖယားသခင်ဟာအံ့ဩတုန်လှုပ်ပွေကောင်းတဲ့မိုးသက်မုန်တိုင်းကို6တွေ့ရာသီမှာဖြစ်ပျက်စေတာဖြစ်ပါတယ်။အဲကြောင့်ဒီတာဘော်တောင်ဘေးနားမှာစီးဆင်းတဲ့ကိရှုံမြင့်ဟာဒေါသပုံထားတဲ့ရေအဟုန်နဲ့စီးဆင်းလာပြီးတကာလစစ်မြေပြင်ကြီးသည်ရွှွန့်ပင်လေကြီးဖြစ်သွားပြီးတော့တာမန်အနေနဲ့ကြည့်မယ်ဆိုရင်မိုးဆက်မိုးပေါက်လေးတွေဆိုတာဘာမှစွမ်းအားမရှိသလိုပဲဒါပေမဲ့ထိုမိုးဆက်မိုးပေါက်လေးတွေစုစည်းလာတဲ့အခါမှာလက်နက်ကြီးတစ်ခုတစ်ဖွဲရန်သူစစ်တပ်ကိုဘာလို့လဲခြေမုံအနိုင်ယူလိုက်တာဖြစ်ပါတယ်ဒါတကယ်ကျွန်တော်ပြောချင်တာပါလေဒီစစ်ပွဲမှာသူတို့ဘာလို့နိုင်လဲရိုးလေးပါပဲဣသရေလစစ်တပ်ဖယားသခင်ကိုခိုးလုံတယ်ဖယားသခင်ကလည်းသူ့ဂတိတော်ကိုသူတို့တတ်တာမှာပြည့်စုံစေတာဖြစ်တယ်ဆိုလိုချင်တာဖယားကိုခိုးလုံတဲ့အတွက်ကြောင့်ဂတိတော်ရဲ့အကျိုးကို
သူတို့ခံစားရတာဖြစ်ပါတယ်ခံစားရတာဖြစ်ပါတယ်เนาะဒါကျွန်တော်တရားသူကြီးမှတ်စာအခန်းကြီး9အပိုက်ငယ်16ကနေ23အတွင်းမှာအဲ့ဒီအဖြစ်အပျက်တွေကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့မှာအပိုက်ငယ်23မှာမေရောဇမြို့သားတို့သည်ထာဝရဘုရားဘက်စစ်သူရဲတို့နှင့်ဝိုင်း၍ထာဝရဘုရားဘက်သို့မကူကြသောကြောင့်မေရောဇမြို့ကိုချိန်ကြလော့မြို့သားတို့ကိုပြင်းစွာချိန်ကြလော့ဟုထာဝရဘုရား၏ကောင်းကင်တမန်သည်မှားထား၏လို့ကျမ်းစာကပြောပါတယ်ကျွန်တော်ပြပေးချင်တာပါလေမေရောဇမြို့ကိုဒေဘောရာနဲ့ဟလာဘာရက်ကချိန်တာမဟုတ်ဘူးနော်ကောင်းကင်တမန်ကိုယ်တိုင်ကချိန်တာဖြစ်ပါတယ်ဒါကြတော့မေရောဇမြို့ဆိုတာဣသရေလလူမျိုးတွေရဲ့စီရေးခေါင်းဆောင်ဖြစ်တဲ့ဘာရက်ရဲ့အမျိုးအနွယ်နသတိခရိုင်ထဲမှာရှိတဲ့မြို့တစ်မြို့ဖြစ်ပါတယ်မြို့နယ်စုခေါင်းဆောင်ကလူမျိုးစုပေါ်မှာတာဝန်ကြီးသလောက်အဲ့မြို့ကတော့စစ်ပွဲထဲမှာတယောက်မှမလာခဲ့ဘူးဆိုလိုချင်တာပါလဲဒီမေရောဇမြို့မှာရှိတဲ့သူတွေကစစ်မတိုက်ဘဲနဲ့စစ်ပွဲရဲ့လက်ရဥစ္စာတွေကိုသူတို့ကအချောင်လိုချင်တာဖြစ်တယ်စစ်မတိုက်ဘူးသူများစစ်တိုက်လို့နိုင်လာတဲ့ဥစ္စာပစ္စည်းတွေသူတို့ကခံစားချင်တာဖြစ်တယ်ဒါကြောင့်ဣသရေလလူမျိုးကိုကူညီဖို့ရန်ပြက်ကွက်ခြင်းဟာကျမ်းစာကတော့ဗာပြောလဲဖယားသခင်ကိုကူညီဖို့ရန်ပြက်ကွက်ခြင်းနဲ့အတူတူပဲဖြစ်ပါတယ်ဒါကြောင့်မိတ်ဆွေအသင်းတော်ရဲ့အမှုတော်များလုပ်ငန်းတွေထဲမှာပါဝင်သင့်ပါရဲ့နဲ့ပါဝင်ဖို့လိုအပ်ပါရဲ့နဲ့မပါဝင်ခြင်းဟာအသင်းတော်ပေါ်မှာမိတ်ဆွေပြက်ကွက်တာပဲမဟုတ်ဘဲနဲ့ဖယားသခင်ကိုတော်တိုင်ရဲ့အပေါ်မှာမိတ်ဆွေကျွန်တော်ပြက်ကွက်တယ်ဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်တတိယမြောက်မှာတော့ဣသရေလလူမျိုးပေါ်မှာဖယားသခင်ပြုတဲ့အမှုတွေနဲ့ပတ်သက်ပြီးတော့မှ prophet မဒီဘောရာတို့ကဖယားသခင်ကိုကျေးဇူးတင်တာဖြစ်ပါတယ်နော်တို့အပိုက်ငယ်21မှာကိရှုံမြင့်စစ်မှုကြောင့်ကြော်စောသောမြင့်ကိရှုံမြင့်သည်ရန်သူတို့ကိုပယ်သွား၏အိုငါဝင့်ကြီးတင်သည်ခွန်အားကြီးသောသူတို့ကိုနှိမ်နင်းပြီအဲ့ကျမ်းချက်တွေကစစ်ပွဲကိုအောင်မြင်စေတဲ့ဖယားသခင်ကိုတို့ကျေးဇူးတင်တာဖြစ်ပါတယ်ကဲနံပါတ်4နဲ့နောက်ဆုံးကိုကျွန်တော်ကြည့်ရအောင်နံပါတ်4မှာတော့ကျွန်တော်ဘယ်လိုခေါင်းစဉ်ပေးထားဆိုရင်ရဲရင်သောတတိရှိတဲ့အမျိုးသမီးအတွက်ဖယားသခင်ကိုချီးမွမ်းတာဖြစ်ပါတယ်ယေလကိုချီးမွမ်းတာမဟုတ်ဘူးနော်ယေလကိုအသုံးပြုတဲ့ယေလကိုကောင်းကြီးပေးပြီးချီးမြှောက်တဲ့ဖယားကိုချီးမွမ်းတာဖြစ်ပါတယ်ဒီမှာယေလကိုနှစ်ကြိမ်တိုင်တိုင်ပြောထားလဲမိမတကာတို့ထက်မြတ်တယ်တဲနိုင်နေသောမိမတကာတို့ထက်မြတ်တယ်ဆိုပြီးတော့မှ prophet မဒီဘောရာကယေလကိုမင်္ဂလာစကားပြောထားတာမိတ်ဆွေတွေ့ရမှာဖြစ်ပါတယ်ဒီမင်္ဂလာစကားမျိုးကလုကာ1:42မှာလဲကောင်းကင်တမန်ဂါဗြေလကအပြုကညာမာရိကိုပြောခဲ့ဘူးတဲ့ပုံစံမျိုးပဲဖြစ်ပါတယ်ဆိုတော့ဘာရက်ဒီတရားသူကြီးမဆာခန်းကြီးလေးပိုက်ငယ်8မှာစစ်ပွဲထဲမှာပါဝင်ဖို့ဖိနှွဲခဲ့သလောက်ယေလကတော့မတုံဆိုင်ပဲနဲ့စစ်ပွဲထဲမှာပါဝင်စက္ကပ်တာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နော်ဘာရက်ကတော့ကိုတော်သွားရင်ကျွန်တော်သွားမယ်ကိုတော်မသွားရင်ကျွန်တော်မသွားဘူးနော်ဒီဘောရာကိုသူဘာလုပ်လဲဈေးစစ်တယ်ဖယားသခင်ကိုဈေးစစ်တယ်ဒါပေမဲ့ယေလကတော့တရားသူမဆာခန်းကြီးလေးပိုက်ငယ်27မှာမတုံမဆိုင်ပဲနဲ့တိတရအိမ်မောကြနေတဲ့အချိန်ကိုအခွင့်ကောင်းယူပြီးတိတရကိုဘာလုပ်လဲတုတ်တင်တယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့အတွက်ကြောင့်ဖိနှွဲတဲ့ဘာရက်ကဂုံအသေးမရဘဲနဲ့မတုံဆိုင်တဲ့ယေလကဖျားပေးတဲ့ဂုံအသေးကိုရရှိခဲ့တယ်ဆိုတာကျွန်တော်တို့ပြီးခဲ့တဲ့အပတ်သင်ခန်းစာမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုတော့အတိတ်ကာလတုန်းကတိတရဆိုတာဣသရေလလူမျိုးတွေကိုသူ့ချစ်တောက်အောက်မှာချနင်းထားတဲ့စစ်ရေးခေါင်းဆောင်တစ်ယောက်ဖြစ်ပါတယ်အခုကြတော့တရားသူကြီးမဆာခန်းကြီး9အပိုက်ငယ်29အရာသူသည်ယေလခြေရင်၌ကြာ၍လဲလက်တုံးလုံးနေ၏ခြေရင်၌ကြာလဲ၍ကြာရာအရ၌တေလက်လဲနေ၏လို့ပြောပါတယ်သူများကိုမိမိခြေတောက်အောက်မှာချထားတဲ့တိတရကြီးဟာအခုတော့ဘာမှမဟုတ်တဲ့မိန်းမတစ်ယောက်ရဲ့ခြေရင်မှာကြာရှုံးခဲ့တယ်ဖယားသခင်ရဲ့လှုပ်ဆောင်ချက်ကြောင့်ဖြစ်ပါတယ်အဲ့အတွက်ကြောင့်ယေလအတွက်ကြောင့်ဖယားသခင်ကိုသူတို့ချီးမွမ်းတာဖြစ်ပါတယ်ကဲကြည့်အောင်ဒီတရားသူကြီးမဆာခန်းကြီး9ကတိတရရဲ့တေဆုံးခြင်းအကြောင်းကိုပြောနေရင်းနဲ့တိတရရဲ့မိခင်သားပြန်လာမဲ့အချိန်နာရီကိုပဒင်းပေါက်ကနေမျော်နေတဲ့အကြောင်းကိုတမန်ကျမ်းစာကမိမောင်းထိုးပြတယ်ကျွန်တော်ထင်တယ်ခါတိုင်းဆိုရင်သူ့သားစစ်သွားတိုက်ပြီးဆိုရင်အောင်ပွဲခံပြီးတော့မှအကြီးအကျယ်ကြွေးကြော်ပြီးမှပြန်လာပါလိမ့်မယ်သူ့သား
ခါတိုင်းဆိုသားသွားရင်အမေကတိနေပြီငါသားသွားရင်တရက်နဲ့ဆိုငါသားပြန်ရောက်ပြီပြန်ရောက်ရင်လက်နဲ့ဘာလို့ခေါ်မလဲလက်ရဥစ္စာပစ္စည်းတွေအများကြီးပါလာမယ်သူ့အမေမျောနေတယ်တိတရအမေကပဒင်းပေါက်ကနေသူ့သားပြန်လာမဲ့လမ်းကိုမျောနေတယ်တရက်လည်းမပေါ်လားနှစ်ရက်လည်းမပေါ်လားသုံးရက်လည်းမပေါ်လားလေးရက်လည်းမပေါ်လားတိတ်မဟုတ်တော့ဘူးစိတ်ထဲမှာတော့တိနေပြီတခုခုတော့မှားနေပြီအဲ့မှာကျွန်တော်ဖော်ပြမယ်နော်အဲ့ကြောင့်တိတရအမေကဘာပြောလဲနော်အဘဲကြောင့်လာခဲသနီးတဲ့အဘဲကြောင့်နေသနီးငါသားဘာလို့ပြန်လာဖို့ကြာနေရတာလေဘာလို့တလောက်နှင်းနေရတာလဲဒါပေမဲ့ तू ကဒီအမျိုးသမီးကြီးကနော်ဒီမိခင်ကြီးကသူ့ကိုယ်သူနှစ်သိမ့်တယ်ဘာနှစ်သိမ့်လဲပညာရှိသောမိန်းမတို့သည်ပြန်လျှောက်သည်သာမကသူကိုယ်တိုင်ပြန်ပြောသည်ကသူတို့သည်တွေ့ရရသောဥစ္စာတို့ကိုဝေဖန်လက်နေကြသည်မဟုတ်လောစစ်သူရဲတို့အားအပြုကညာတစ်ယောက်နှစ်ယောက်စီတိတရဖို့ပန်းဆိုးသောအဝတ်ပန်းဆိုး၍ခြေလေသောအဝတ်တစားအောင်သောသူတို့လေပင်၌စင်စရာဖို့ပန်းဆိုး၍ခြေလေသောအစင်းရောင်ထူးခြားသောအဝတ်တစားတို့ကိုလူယူ၍ဝေဖန်လက်နေကြသည်မဟုတ်လောဟုတိတရ၏အမိသည်ဆိုတတ်၏ကိုကိုလှည့်စားနေတာနော်ငါသားဒီချိန်ထိပြန်မလာတာစစ်ပွဲမှာရတဲ့ပစ္စည်းတွေကိုခွဲဝေနေလို့နဲ့တူတယ်နော်စစ်သားတွေကိုအပြိုတော်တွေတစ်ယောက်နှစ်ယောက်ဟာလားအဲ့လိုမျိုးခွဲဝေနေလို့နဲ့တူတယ်ဝတ်ကောင်းစားလာတွေယူနေလို့နဲ့တူတယ်ဆိုပြီးတကယ်တော့မဖြစ်နိုင်တော့တဲ့ဟာဗျာနော်သူ့သားပြန်လာချိန်တန်မှမပြန်လာရင်သူ့သားတိုက်ပွဲမှာကြာသွားပြီသူသဘောပေါက်တယ်ဒါပေမဲ့ तू ကသူ့ကို तू စိတ်ဖြေတာပေါ့ငါသားမသိဘူးနဲ့တူတယ်ငါသားအခုချိန်မှာအောင်ပွဲကအရန်ကြီးလုံးအားကြီးလို့ပစ္စည်းတွေကသိန်းလို့မကုန်နိုင်အောင်များလို့သူတို့ကြာနေတာဖြစ်မယ်သူတို့နှစ်သိမ့်နေတာကိုအဲ့ဒါကဘာလဲဆိုရင်မျော်လင့်ချက်မရှိပဲမျော်လင့်နေတဲ့တနာစရာပကြီးကားတစ်ချက်နဲ့တူတယ်မိတ်ဆွေမျက်စိထဲမှာမြင်အောင်ကြည့်ပါအမျိုးသမီးအိုအိုကြီးတယောက်ကပဒင်းပေါက်ကိုဖြတ်ပြီးတော့မှလမ်းမကြီးကိုကြည့်နေတဲ့ပုံစံမျက်စိထဲမှာမြင်အောင်စေချင်တယ်ဘယ်သူမှလည်းမလာဘူးနော်နောက်အဲ့ဒီတိတရအမေပဒင်းပေါက်ကနေမျောတာကားတဲ့ဒီနေ့ကျွန်တော်တို့21ရာစုလူသားတွေနဲ့လည်းအလားသဏ္ဍာန်တူတယ်အဲ့ဒါဘာလဲဆိုရင်ယနေ့လူသားများတဲ့မှားယွင်းသောယူဆချက်နှင့်မျော်လင့်ခြင်းပဒင်းပေါက်များမှဘယ်တော့မှဖြစ်လာစရာအကြောင်းမရှိသောတစုံတစ်ခုသောအရာကိုဖြစ်လာမည်ဟုထင်မှတ်မျှော်ကြည့်နေခြင်းမဖြစ်နိုင်စရာအကြောင်းမရှိတဲ့အရာကိုဖြစ်နိုင်ပါလိမ့်မယ်ဆိုတဲ့ကိုလိန်ပြီးကိုလှည့်စားပြီးကိုနှစ်သိမ့်မှုပေးပြီးမျှော်လင့်ခြင်းကိုမဖြစ်အောင်အတင်းကြောက်ခဲကိုရင်ညစ်တယ်လို့ညစ်ပြီးတော့မျှော်နေတဲ့အနေအထားမျိုးကိုရည်ညွှန်းတယ်လို့ပြောပါတယ်ဒါဒီမှာကျွန်တော်ဖော်ပြမယ်အရာရာကောင်းနေသည်ဟုအချင်းချင်းပြောနေသည့်တိုင်အရာရာကောင်းလာစရာအကြောင်းမရှိတော့ပါအခုသူတို့ပြောနေတယ်လေပညာရှိတွေနဲ့ဒီမှာဗာတွေ့ရလဲပညာရှိတဲ့မင်းသမီးတွေနဲ့တိတရရဲ့အမေနဲ့ပြောနေကြတာပဲနော်အခြေအနေကောင်းပါပါဒါပေမဲ့အရာရာကောင်းနေသည်ဟုအချင်းချင်းပြောနေသည့်တိုင်အောင်အရာရာကောင်းလာစရာအကြောင်းမရှိပါအကောင်းမြင်အကောင်းထင်အကောင်းပြောတိုင်းအကောင်းမဖြစ်နိုင်ပါမှန်ပါတယ်အဆိုးမြင်တာထက်အကောင်းမြင်တာကောင်းတယ်ဒါပေမဲ့အကောင်းမြင်တိုင်းအကောင်းဖြစ်မယ်လို့ကျွန်တော်တို့လှေနံဓာတ်ထစ်အတိတ်ပဲဖွင့်လို့မရဘူးအခုသူတို့ကအကောင်းပြောနေတာပဲလေဒါပေမဲ့အကောင်းမဖြစ်လာဘူးဒါကြောင့်မျော်လင့်ခြင်းအတုတွေနဲ့ကိုအယူမလုပ်ပါနဲ့ဒါကျွန်တော်လည်းဒီနေ့ဖျားပေးတဲ့မျော်လင့်ခြင်းမဟုတ်ရင်လူတွေစီကလာတဲ့မျော်လင့်ခြင်းအတုတွေနဲ့ကိုစိတ်ထွက်ပေါက်မရှာမိဖို့အမတန်မှအရေးကြီးပါတယ်ဒါကြောင့်တိတရဟာအမောင်သားတစ်ယောက်ဖြစ်တယ်ဒါပေမဲ့အစ္စရေးလူမျိုးကအလင်းသားဖြစ်တဲ့အတွက်ကြောင့်ကျမ်းစာကဘလို့ဖော်ပြလဲထာဝရဘုရားကိုချစ်တော်သူတို့သည်အပိုင်းငယ်31မှာအရှိန်တကိုးနှင့်ထွက်သောနေမင်းကဲ့သို့ဖြစ်ပါစေသောဟုတခြင်းဆိုကြ၏ထို့နောက်အနှစ်40တိုင်တပီလုံးငိမ့်လေ၏လို့ပြောပါတယ်ဘုရားရှင်နာမတားရဲ့ပုံကြည့်ပါစေအမောင်ရဲ့သားတိတရနဲ့အလင်းရဲ့သားဒေဘောရာတို့တိုက်တဲ့တိုက်ပွဲမှာအမောင်ရဲ့သားကြာရှုံးခဲ့တယ်တစ်ဖက်ကနေကြည့်မယ်ဆိုရင်အမောင်အင်အားစုဖြစ်တဲ့စာတန်ရဲ့အင်အားစုနဲ့အလင်းအင်အားစုဖြစ်တဲ့ဖယားသခင်ကိုယ်တိုင်ရဲ့တိုက်ပွဲတပွဲလို့လည်းပြောရင်မမားပါဘူးအမောင်နဲ့အလင်းတိုက်တဲ့တိုက်ပွဲတိုင်းဓမ္မနဲ့အာဓမ္မရင်ဆိုင်တဲ့တိုက်ပွဲတိုင်းမှာကျမ်းစာရဲ့နိယာမအရာကောက်ချက်ချမယ်ဆိုရင်အဖြေထုတ်မယ်ဆိုရင်အာဓမ္မဒီအမြဲတမ်းကြာရှုံးတယ်အမောင်ဒီအမြဲတမ်းအရေးနှိပ်တာပဲဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ပုံကြည့်ပါစေဒါကြောင့်ကျွန်တော်တို့အလင်းရဲ့သားနေ့ရဲ့သားနော်တမန်တရားရဲ့ဘက်တော်သားတွေဟာအောင်မြင်ခြင်းရဲ့ဘက်တော်သားများဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီလေဒီဘောရာတို့ကဲ့သို့ဘာရဲတို့ကဲ့သို့ချီးမွမ်းခြင်းတခြင်းကိုအောင်မြင်မှပဲဆိုခွင့်ရှိတဲ့သူတွေမဟုတ်ဘဲနဲ့နေ့စဉ်ဆိုခွင့်ရှိတဲ့သူတွေဆိုသင့်တဲ့သူတွေဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်တရားသူကြီးမဆာခန်းကြီး9ကိုကျွန်တော်နှိကုံချုပ်မယ်ဆိုရင်တရားသူကြီးမဆာခန်းကြီး9တကြမ်းလုံးကတခန်းလုံးကချီးမွမ်းခြင်းတွေနဲ့ပြည့်နေတာဖြစ်ပါတယ်
ဒါကျွန်တော်လည်းဒီနေ့တရားသူကြီးမဆာခန်းကြီး9လို့ပဲကျွန်တော်အသက်တာမှာလဲဘုရားသခင်အတိတ်ကာလကပြုခဲ့တဲ့အရာတွေအတွက်ဘုရားသခင်ကိုကျွန်တော်ယေရှုတင်ရအောင်လက်ရှိဘုရားသခင်ပြုပေးနေတဲ့အရာတွေအတွက်ဘုရားသခင်ကိုကျွန်တော်တို့ယေရှုတင်ရအောင်အတိတ်ကာလပြုခဲ့တဲ့အရာတွေပေါ်မှာယက်တည်ရင်းနဲ့အနာဂတ်ကာလမှာလည်းဘုရားသခင်ပြုနိုင်မယ်ဆိုတာကိုကျွန်တော်ယုံကြည်စိတ်ချပြီးတော့မှသွားလာအသက်ရှင်တဲ့သူတွေဖြစ်ဖို့ကျွန်တော်နှုတ်ကတော်အားဖြင့်တိုက်တွန်းအားပေးခြင်းပါတယ်ရောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေနှုတ်ကတော်တဲ့ခဏဆုတောင်းအနှံဖို့ဖြစ်ပါတယ်ယေရှုရှင်ပါကိုရော့ကိုယေရှုတင်တယ်ကျွန်တော်ပေါင်းကိုချီးမွမ်းပါတယ်အချိန်တိုင်းကိုလက်တော်မှာဆက်ကပ်ပါတယ်နှုတ်ကတော်အားဖြင့်စကားပြောသောကြောင့်ယေရှုတင်ပါတယ်အလုံးစုံတွေအနှံတဲ့အခါမှာအရှင်ရှုဖခင်၏မြတ်သောနာမ၌ကျွန်တော်ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ပြန်လည်ဆက်ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်